မိဘဂုဏ်ကျေးဇူးတရားကိုဟောရင်လူအများစုဟာအင်မတန်သဘောကျကြတယ်။ဘာဖြစ်လို့သဘောကျတာတော့သိလား။ကိုယ်တိုင်မိဘဖြစ်နေတော့သားသမီးလေးတွေကိုမိဘတို့ရဲ့ကျေးဇူးတရားကိုနားလည်စေခြင်းလား။ဟုတ်ရဲ့လား။တခါတလေဦးဇင်းကစဉ်းစားကြည့်တယ်။မိဘတရားမိဘတို့ရဲ့ဂုဏ်ကျေးဇူးနဲ့ပတ်သက်တဲ့တရားကိုဟောရင်မိဘတွေကကိုယ့်အတွက်ကြိုက်တာလားသားသမီးတွေအတွက်ကြိုက်တာလားလို့ဒါကိုတောင်ဦးဇင်းကစဉ်းစားမိတယ်ဒကမာကြီးတွေမိဘတို့ရဲ့ဂုဏ်ကျေးဇူးနဲ့ပတ်သက်တဲ့တရားကိုနာရတဲ့အခါမှာကိုယ့်အတွက်ကြိုက်ကြတာလားကိုယ့်သားသမီးလေးတွေအတွက်ကြိုက်ကြတာလားကိုယ့်အတွက်လည်းကြိုက်တဲ့နဲ့နော်ဟုတ်ရဲ့လားကိုယ်တိုင်မိဘဖြစ်လာတဲ့အခါမှာမိဘတွေရဲ့အပေါ်မှာသားသမီးတို့ကိုပြန်လဲပြီးတော့ကောင်းစေခြင်းတဲ့သဘောပေါ့ဟုတ်ရဲ့လားအေးဒါကြောင့်ဦးဇင်းတို့ဒီကနေ့ညဘယ်သူမှမကင်းနိုင်တဲ့မိဘနဲ့သားသမီးအကြောင်းတွေကိုပြောချင်ပါတယ်ဦးဇင်းတို့အင်မတန်ပြောခဲ့တဲ့တရားပါဒီတရားကဟုတ်ရဲ့လားဒါပေမဲ့လူလောကကြီးမှာအင်မတန်လိုအပ်ပါတယ်ဒီတရားကနော်ဒါကြောင့်ဦးဇင်းတို့ဒီကနေ့ညမိဘကျေးဇူးအထူးသိစေခြင်းသည်လို့အဲ့ဒါလိုတရားကောင်းစဉ်ကလေးပေးပြီးတော့ဟောပါမယ်ဟုတ်ရဲ့လားမိဘကျေးဇူးအထူးသိပါပေါ့နော်အဲ့ဒါဦးဇင်းတို့ဒေသနာတော်တော်တော်များများနှုတ်ကလေးထုတ်လာတယ်ကျမ်းနေရမှာဆိုလို့ဟုတ်ရဲ့လားပြောချင်တာလေးတွေကိုကျမ်းနေရမှာနှမျောပါတယ်ပြောမလို့စိတ်ကူးပြီးတော့ကိုကပြောရင်နဲ့စိတ်ကူးတာလေးတွေကမိတ်နေတာလည်းရှိသေးတယ်ဟုတ်ရဲ့လားဒီဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ဒီကနေ့တော့မိဘကျေးဇူးနဲ့ပတ်သက်တဲ့တရားကိုနာယူကြည်ညိုကြရအောင်နော်ဒီတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစေရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတိမြတ်တို့ရှိခိုးပူဇော်ကြအောင်စို့အလုံးလက်အုပ်ချီမိုးပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယပညာပိဇောတဝိဟတမောဟတမံသာနရမရလောကကရုဝနိတုကတံဂတိဝိမု တံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်ဤမြသောစိတ်နှလုံးလည်းရှိတော်မူပါပေထသောပညာပိဇောတဝိဟတမောဟတမံအရဟတမတိဟုသောအယံဝလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်းကိုဖယ်ခွာတော်မူပြီးထသောသာနရမရလောကကရောလူနှင့်မြမတတ္တဝါနန္ဒတို့ဤကြောက်တိတန်တို့အလေးကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါဝေထသောဂတိဝိမု တံဒေဝမနုဿာနိရယနှင့်ပေတတရိစ္ဆန်လာရရှိငါတံသောဂတိတို့မှလီအထူးသဖြင့်ကင်းလွတ်တော်မူပြီးထသောသူကတံတတ္တဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမျက်ဆိုတော်မူပါပေထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်နာဗရမ ्या ကဲ့သို့ပြတ်သားတင်နှင့်သိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညတ်ပရမတ်မမူယုံနာနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝဏိဝနာမှာကာယဝစီမနောချီ၍သုံးလီဒွါရပနာမဖြင့်ဒုက္ခယောကျိုးလက်ဆောင်မိုးကရှိခိုးဥညွတ်ပါ၏မြတ်စွာဘုရား
ဦးဇင်းတို့ဒီကနေ့ညမိဘတို့ရဲ့ကျေးဇူးတရားနဲ့ပတ်သက်ပြီးတော့သိမြင်နားလည်ကြစေဖို့ဦးဇင်းတို့တရားကိုအပိုင်း6ပိုင်းလောက်ဟောပြီးတော့ပိဋကပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညဦးဇင်းတို့မိဘရဲ့ဂုဏ်ကျေးဇူးနဲ့ပတ်သက်ပြီးတော့ပြောသွားမယ်လို့စိတ်ကူးထည့်ထားပါတယ်နံပါတ်1မိဘရဲ့ကျေးဇူးတရားတွေကြီးတဲ့အကြောင်းနံပါတ်2ကျေးဇူးတရားတွေမကဘူးကျွေးသဘောအမျိုးအနေနဲ့လည်းပဲမိမိတို့ရဲ့အပေါ်မှာတင်ကြမ်းနေတဲ့အဆိုတဲ့အကြောင်းဒီတဲ့ကျေးဇူးဆိုတာရဲ့ကျွေးဆိုတာရဲ့မတူဘူးနော်အေးအဲ့ဒါကိုဦးဇင်းတို့ပြောမယ်နံပါတ်3ရှေးသူတော်ကောင်းကြီးတို့ဟာမိဘရဲ့ကျေးဇူးကိုတတ်နိုင်သမျှဆက်သွားကြတယ်ဆိုတဲ့အကြောင်းကျေးဇူးဆက်တယ်ဆိုတာသူတော်ကောင်းတို့ရဲ့လမ်းစဉ်ဖြစ်တယ်ဆိုတဲ့အကြောင်းပေါ့နောက်ဦးဇင်းတို့နံပါတ်4အင်မတန်ကြီးမားလာတဲ့မိဘတို့ရဲ့ကျေးဇူးကိုဘယ်လိုဆက်ကြမလဲဆိုတဲ့အကြောင်းနော်နောက်နံပါတ်5ကျေးဇူးဆက်ရခြင်းကျေးဇူးသိရခြင်းရဲ့အကျိုးကျေးဇူးနော်မိဘကျေးဇူးကိုသိမြင်နားလည်ပြီးတော့မိဘကျေးဇူးကိုဆက်ကြတဲ့ပုဂ္ဂိုလ်တွေပြစ္ဆုတ်ပံတန်ရာနှစ်ဖြာခံစားကြရမယ့်ချမ်းသာဒုက္ခများပေါ့နော်နောက်ဦးဇင်းတို့နံပါတ်6ကျေးဇူးမဆက်ဖဲနဲ့ကျေးဇူးကမ်းမယ်ကျေးဇူးတရားကိုသိမြင်နားမလည်မှုမရှိဘူးဆိုရင်တော့ဘယ်လိုအပြစ်တွေရနိုင်လဲဆိုတဲ့အကြောင်းနော်အဲ့ဒါလိုလေးအစီအစဉ်ချပြီးတော့ပေသာပေါင်းတော်ကောင်းတို့ကိုဦးဇင်းတို့တဏှာကြီးပို့ပို့လောက်အချိန်ယူပြီးတော့ပြောသွားမယ်နော်ဟိုပြောရမယ့်အကြောင်းအရာတွေကများတယ်အဲ့တော့ဒီနေ့တရားကရှည်ခြင်းလဲရှည်သွားမယ်တဏှာကြီးခွဲလောက်ဆိုရင်လည်းရမယ်မို့လားဒါကတော့ဦးဇင်းကတခါမှဒီတရားကိုဒီလိုအကွက်ချပြီးတော့မဟောဘူးသေးဘူးအဲ့ဒီတော့ဘယ်လောက်ကြာမယ်ဆိုတာလဲဦးဇင်းလည်းမသိဘူးဟုတ်လားပြောကောင်းရင်ကောင်းတယ်လို့ပေါ့နော်ဒီကိစ္စမိုင်းများအဲ့တော့ဦးဇင်းတို့ဘယ်ကနေပြီးတော့စတင်ပြောကြမလဲဆိုတော့မိဘတို့ရဲ့ဂုဏ်ကျေးဇူးဟာသားသမီးတွေရဲ့ပုံမှာအင်မတန်ကြီးမားပါတယ်ဆိုတာကနေပြီးတော့စတင်ပြောကြရအောင်နော်အဲ့ဒါကိုဦးဇင်းတို့အင်္ဂုတ္တပါဠိတော်ဒုက္ခနိဗ္ဗာန်သမစိတ်တဝက်မှာမြတ်စွာဘုရားကယဟန်တော်တွေကိုဟောထားတာရှိတယ်ဖြစ်သားတို့တဲ့ဟောဒီလောကမှာနှစ်ဦးသောပုဂ္ဂိုလ်တို့ရဲ့ကျေးဇူးတရားကိုလွယ်လွယ်ကူကူဆက်လို့မရနိုင်ဘူးတဲ့အဲ့ဒီနှစ်ဦးသောပုဂ္ဂိုလ်ဆိုတာကမိခင်ဖခင်ကျေးဇူးရှင်တို့ကိုပြောတာတဲ့အဲ့ဒီမိခင်ဖခင်ကျေးဇူးရှင်တို့ကိုကျေးဇူးတရားတွေကိုသိမြင်နားလည်လို့သာသမီဖြစ်တဲ့ပုဂ္ဂိုလ်ကအဖေကိုပခုံးတစ်ဖက်မှာတင်အမေကိုပခုံးတစ်ဖက်မှာတင်အဲ့ဒါအသက်တရားရှိတယ်ဆိုရင်အဲ့ဒီအသက်တရားကာလပတ်လုံးဒီအဖေအမေကိုပခုံးထက်မှာပဲရေချိုးခြင်းနဲ့ဆိုရင်ချုံပေးမယ်ကျင်ကြီးခြင်းနဲ့ဆွန့်ခြင်းနဲ့ဆိုရင်လည်းအဲ့ဒီပခုံးထက်မှာပဲဆွန့်စီပေါ့အဲ့ဒါခြေစုပ်လက်နဲ့ပြုတ်ရေဘူးရေအေးပေးပြီးတော့အဝတ်အစားအစုံစွာနဲ့ပြုစုလှုပ်ကြွေးတော်လည်းပဲဒါကျေးဇူးတရားကိုအခြေအလယ်ဆက်ပြီးပြီလို့ပြောလို့မရဘူးတဲ့မိခင်ဖခင်တို့ရဲ့ကျေးဇူးတရားတွေကများလွန်းလို့အဲ့ဒီမှာမြတ်စွာဘုရားကဘယ်လောက်ထိပြောထားလဲဆိုတော့ဟောဒီမြေအပြင်ကြီးတစ်ခုလုံးကိုအစိုးရတဲ့ရှင်ဘုရင်အဖြစ်ကိုရအောင်လုပ်ပေးမယ်ဆိုရင်တောင်မှမိဘကျေးဇူးကိုဆက်ရမရောက်သေးဘူးတဲ့မိဘရဲ့ကျေးဇူးတရားဆိုတာအဲ့လောက်ကြီးတယ်ပေါ့နော်ဒါကြောင့်ဦးဇင်းတို့မဂဒေဝလင်္ကာရေးသားတော်မူတဲ့မန္တလေးစတော်ဘုရားကြီးကဘာကိုလျာမိမလည်းဝဲအမြဲဆောင်ရပခုံးထက်တွင်တင်လျက်လှုပ်ကြွေးမပြတ်မွေးလေကျေးဇူးကုံဆိုင်မကုံနိုင်ဘူးလို့မိဘတို့ရဲ့ဂုဏ်ကျေးဇူးကိုအဲ့ဒါလိုတူတူတုတ်တုတ်မှတ်တမ်းတင်ထားတယ်ဟုတ်ရဲ့လားအဲ့ဒီမှာမြတ်စွာဘုရားကပြောလို့ရင်းကမိဘတို့ရဲ့သားသမီးရဲ့အပေါ်မှာတင်ရှိနေတဲ့ကျေးဇူးတရားမေတ္တာတရားတွေဟာကြီးမားလွန်းလို့ဆက်လို့မကုံနိုင်ဘူးဒီနေရာမှာကျေးဇူးတရားကိုဆက်ရရအောင်အကောင်းဆုံးကျေးဇူးဆက်တဲ့နည်းကိုလည်းပဲအဲ့ဒီသုတ်တန်ထဲမှာပဲထည့်ပြီးတော့ဟောထားတယ်အဲ့ဒါနောက်ပိုင်းကျတော့ဦးဇင်းတို့ကျေးဇူးကိုဘယ်လိုဆက်ကြမလဲဆိုတဲ့အပိုင်းမှာအဲ့ဒါလေးကိုထည့်ပြောမယ်ဟုတ်ရဲ့လားအခုလောလောဆယ်တော့မြတ်စွာဘုရားကမိဘတို့ရဲ့ဂုဏ်ကျေးဇူးတတ္တဝါတွေရဲ့ပုံမှာကြီးမားတယ်သားသမီးတွေရဲ့ပုံမှာကြီးမားတယ်ဆိုတာကိုပဲပြောမယ်ဟုတ်ရဲ့လားဘာဖြစ်လို့ကျေးဇူးတရားတွေကကြီးသလဲဆိုတော့
ဦးဇင်းတို့မိဘဆိုတာသားသမီးတွေရဲ့အပေါ်မှာအာပါဒကာတဲ့အသက်ကိုစောင့်ရှောက်တယ်တကယ်လို့သာမိဘတွေကကိုယ့်ကိုငယ်ငယ်လေးတွေကစပြစ်ထားမယ်ဆိုရင်တရားဓမ္မတို့ဦးဇင်းတို့အခုလိုအသက်ရှင်သန်နေတဲ့အဖြစ်ကိုမရနိုင်ဘူးတကယ်တမ်းကကိုယ့်ရဲ့အသက်ဟာဘယ်သူပေးတာလဲလို့မေးရင်အမေအဖေကပေးတာအမေအဖေကပေးတာဒါကြောင့်ဦးဇင်းရွာမှာနေတော့ကဘုန်းကြီးတစ်ပါးကဦးဇင်းကိုအမိန့်ရှိတယ်ကြိုက်လွန်းလို့အဲ့ဒီစကားလေးကိုမှတ်မိနေတယ်ဘာပြောလဲဆိုတော့ငါတက်သမျှငါပိုင်သမျှအားလုံးဟာအမေဟာတွေကြီးပဲတဲ့သူကအဲ့လိုပြောတာသူပိုင်သမျှအားလုံးဟာဗါတဲ့တော့အမေဟာကြီးပဲတဲ့အဖေတွေလည်းအားမငယ်နဲ့နော်မိဘတွေအကုန်လုံးပန်သွားတာပါဟုတ်ရဲ့လားပြောနေကြဆိုတော့မိခင်ဖခင်ဆိုတော့မိခင်ကရှေ့ကနေတာအခုတကယ်လည်းပဲကျမ်းဂန်ဒေသနာအထောက်ထားရလက်တွေ့ယုတ်တိအရာဖခင်မေတ္တာနဲ့မိခင်မေတ္တာဆိုတာမိခင်မေတ္တာကကြီးပါတယ်ဟုတ်ရဲ့လားအေးအဲ့ဒါလို့မိဘတွေဟာသားသမီးတွေကိုအပါရကအသက်ကိုစောင့်ရှောက်ခဲ့တယ်ပောတကာပြုစုလှုပ်ကြွေးခဲ့တယ်နော်အစာရည်သားနဲ့ကြွေးခဲ့တယ်ဒါပေးတဲ့ဘောတော်တို့ငငယ်တုန်းကအဖြစ်ကလေးတွေကိုတစ်ချက်လောက်ပြန်ငဲ့ဆောင်ပြီးတော့ကြီးတဲ့နယ်လို့ထင်တယ်နော်လာကားလေးနှစ်သားကလေးမစင်ချင်းကြီးကစအလုံးကိုကျွေးမွေးတုတ်တင်ပြီးတော့မိဘတို့ရဲ့မိမိအပေါ်မှာပြုခဲ့တဲ့ကျေးဇူးတရားတရက်မဟုတ်ဘူးတလမဟုတ်ဘူးဟုတ်ရလားအေးပြီးတော့မြတ်စွာဘုရားကဓာတ်တစ်တော်တဲ့ဟောဒီလောကကြီးကိုမိဘတွေကကိုယ့်ကိုပြခဲ့တာတဲ့ဒီစကားလေးကိုဦးဇင်းကတော်တော်ကြိုက်တယ်လောကကြီးအကြောင်းကိုဒကာကြီးတို့ဒကမာကြီးတို့ဦးဇင်းတို့သိရတာမြင်ရတာအခြေခံဘယ်သူကစပြခဲ့တာလဲမြတ်စွာဘုရားဟောထားတဲ့ဒေသနာကိုထောက်ပြီးတော့ကြည်လိုက်ဘယ်သူကစပြတာလဲမိဘတွေကစပြီးတော့ပြတာဒါအကောင်းဒါအဆိုးနော်ဒါကတော့ကောင်းတယ်ဒါကတော့ဆိုးတယ်ဒါကတော့ယုံညံ့တယ်ဒါကတော့မြင့်မြတ်တယ်အစရှိသဖြင့်လောကကြီးရဲ့အကြောင်းကိုသိအောင်မြင်အောင်မိဘတွေကသားသမီးတွေကိုပြခဲ့တာဒါကြောင့်မြတ်စွာဘုရားကမိဘတို့ရဲ့ကျေးဇူးတရားဆိုတာများလွန်းလို့ဦးဇင်းတို့ဣတိယပါဠိတော်မှာသဗ္ဗမကသုတ်တံဆိုတာရှိတယ်နော်အဲ့ဒီသဗ္ဗမကသုတ်တံမှာမြတ်စွာဘုရားကဘယ်လောက်ထိဟောထားတုံးဆိုတော့ရှစ်သားတို့တဲ့မိဘတွေကိုပြုစုလုပ်ကြွေးပြီးတော့မိဘတွေနဲ့တအိမ်နဲ့နေမိဘတွေကိုပူဇော်ပြီးတော့မိဘတွေကိုအမျက်တိုးမြတ်မြတ်နိုးနိုးနဲ့အဲ့ဒါလိုပြုစုလုပ်ကြွေးနေတဲ့ပုဂ္ဂိုလ်တွေဟာသဗ္ဗမကဗြဟ္မာတွေနဲ့အတူတူနေရတဲ့လူဟာတဲ့ဟောလူတွေကဗြဟ္မာဆိုလို့ရှိရင်အထင်ကြီးတဲ့သဘောလည်းရှိတာအခုတကယ်လည်းအထင်ကြီးတယ်ဟာရှိပါတယ်သူတို့ကမြင့်မြတ်တဲ့မျိုးစားတွေဟုတ်ရဲ့လားဇန်ချမ်းသာနဲ့နေတယ်ကိလေသာမနှဲဘူးလားနဲတယ်အဲ့ဒါမိဘတွေနဲ့အတူနေတဲ့ပုဂ္ဂိုလ်ဟာသဗ္ဗမကာနိဗြဟ္မာတွေနဲ့အတူတူနေရတဲ့ပုဂ္ဂိုလ်တဲ့သပုပ္ပဒေဝတာနိရှေးဥနတ်တွေနဲ့အတူတူနေရတဲ့ပုဂ္ဂိုလ်တဲ့မိဘနဲ့အတူတူနေတဲ့ပြုစုလုပ်ကြွေးနေတဲ့ပုဂ္ဂိုလ်ဟာဟုတ်ရဲ့လားပြီးတော့သပုပ္ပစရိယကာနိတဲ့လက်ဦးဆရာတွေနဲ့အတူတူနေရတဲ့လူတဲ့နော်နောက်ဆုံးပြောထားတာတွေကပို့လို့တောင်စိတ်ဝင်စားကြကောင်းတယ်သာဟုနေယကာနိတဲ့အလှခံယူတိုက်တယ်ဆိုတဲ့ပုဂ္ဂိုလ်တွေနဲ့အတူတူနေရတဲ့ပုဂ္ဂိုလ်တဲ့လေးမျိုးပြောတယ်မိဘနဲ့အတူတူနေရတာဟာဗြဟ္မာနဲ့အတူတူနေရတာဆိုလိုတာကမိဘဆိုတာဗြဟ္မာပဲတဲ့ဗြဟ္မာဆိုတာမြင့်မြတ်သောလို့အဓိပ္ပာယ်ရတယ်ဘာလို့ဗြဟ္မာတွေကိုမြင့်မြတ်တယ်လို့ပြောတာလဲမေတ္တာကရုဏာမုရိဒာဥပေက္ခာဆိုတဲ့မြင့်မြတ်တဲ့တရား၄ပါးနဲ့နေလို့ဗြဟ္မာကိုမြင့်မြတ်တယ်လို့ဆိုတယ်အဲ့တော့မိဘတွေကလည်းပဲတပါးသောတတ္တဝါတွေရဲ့အပေါ်မှာသာလျှင်မေတ္တာကရုဏာမုရိဒာဥပေက္ခာမထားနိုင်ရင်ရှိရမယ်သားသမီးတွေအပေါ်မှာတော့မိဘတွေဟာဗြဟ္မဝိဟာရတရားနဲ့အညီမနေနိုင်ဘူးလားနေနိုင်တာပေါ့မေတ္တာလည်းထားနိုင်တယ်ကရုဏာလည်းထားနိုင်တယ်မုရိဒာလည်းထားနိုင်တယ်ဥပေက္ခာလည်းထားနိုင်တယ်မိဘတွေကသားသမီးတွေပေါ်မှာအင်မတန်ချစ်တာအင်မတန်ကောင်းစေချင်တာအင်မတန်ဘေးရန်ကင်းစေချင်တာနော်တလုံးနဲ့တော့မျက်စိကိုစောင်းရှောက်တယ်လို့မျိုးကိုသားသမီးကိုစောင်းရှောက်ကြတာပဲမိဘရဲ့မေတ္တာကိုမှီနေမေတ္တာဆိုတာမရှိဘူးဒါကြောင့်မြတ်စွာဘုရားကဟောပေးတတ်လို့ရပါတယ်မေတ္တာတုတ်မှာမာတာယထာနိယံပုဒ္ဒလို့မေတ္တာကိုအကောင်းဆုံးဥပမာပေးတော့တူရီသောသားကိုမိခင်ဟာချစ်မြတ်လို့စောင့်ရှောက်တယ်လို့တတ္တဝါတွေကိုချစ်ရမယ်လို့ပြောထားတာမရှိဘူးလားရှိတယ်မိဘတွေကသားသမီးတွေပေါ်မှာချစ်တယ်
ဒါကြောင့်ပါလေမေတ္တာရှိတယ်သားသမီးတွေပေါ်မှာတနာတာဘာမရှိဘူးလားရှိတာပေါ့ဒါတွေကအခြေချက်ပြောရင်အင်မတန်ကောင်းတယ်နောက်ထပ်ပြောရမယ့်အချက်လက်တွေကအများကြီးရှိလို့သိလားသားသမီးတွေကိုမိဘတွေဟာဘလောက်ချစ်တယ်လဲဆိုတာကိုမိဘဖြစ်ဖူးတဲ့ပုံကိုယ်တွေကပို့ပြီးတော့နားလေကြလိမ့်မယ်အဇာတတမင်းကသူ့အဖေကိုတတ်တော့အဖေသေးပြီဆိုတဲ့စာနဲ့သားလေးမွေးပြီဆိုတဲ့စာတပြိုင်တည်းရောက်လာတာမဟုတ်လားသူ့တွေကိုရောက်လာတယ်နော်ရောက်လာတဲ့အခါကျတော့အဲ့ဒီမှာအဇာတတရဲ့ခံစားချက်ပေါ့ဟုတ်လားအဖေသေးပြီပြီးတော့ဗာလဲသားလေးမွေးပြီသားလေးမွေးပြီဆိုတာကိုသိရတော့သားပေါ်မှာချစ်တဲ့မေတ္တာကြောင့်ဒီအင်မတန်ကြည်လင်တဲ့စိတ်ကချမ်းသာတဲ့သဘောကရိုးတွင်းချင်စီထိအောင်ခိုက်တယ်အဲ့ဒီမှာသူတစ်ချက်နားနေသွားတယ်ငါဟာငါသားလေးကိုချစ်တယ်လို့ငါအဖေကလည်းငါ့ကိုချစ်မှာပဲဆိုတဲ့တစ်ချက်ပေါ့အဇာတတဟာအဖေကိုတတ်ခဲ့တဲ့အတွက်ကြောင့်အင်မတန်ဆိုးဝါးတဲ့သမိုင်းရှိတဲ့ပုဂ္ဂိုလ်ပေါ့နော်သို့တော်လည်းပဲအဇာတမင်းကြီးကဘုဒ္ဓသင်အရာမှာမြတ်စွာဘုရားကိုကြည်ညိုတဲ့နေရာမှာ2ယောက်မရှိဘူးလို့ပြောတယ်ဒါကြောင့်ဦးဇင်းတို့နှစ်ပေါင်း6000ပြီးရင်ဝိဇိတာဝေဆိုပြီးတော့ပြစ္ဆေကဗုဒ္ဓဖြစ်မှာနော်အဇာတတကအဲ့ဒီမှာသူ့ရဲ့အတွေးလေးတစ်ချက်ကတော့တော်တော်ရည်စက်နီးတယ်မကောင်းဘူးလားနော်ငါဟာငါသားလေးကိုချစ်တယ်လို့ငါအဖေဟာလည်းငါ့ကိုချစ်မှာပဲဆိုတဲ့အတွေးတချို့မိဘတွေမှာအဲ့လိုမျိုးတွေးချင်မှတွေးမှာနော်ရွာမှာဦးဇင်းတခါကြီးတယောက်ကပြောတယ်သူ့သားကသူ့မြေးကလေးကိုပေါ့လေသူ့သားကသူ့သားလေးကိုချီပြီးတော့လာသူ့ရှိမှာပဲနမ်းရှုံပြီးတော့နေတော့ဖေကြီးကပြောတာပေါ့မင်းကမင်းသားလေးကိုချစ်တာလားကွယ်လို့မေးတယ်အဖေလည်းချစ်တာပေါ့ငါမင်းကိုအဲ့လိုချစ်ခဲ့တာကွာလို့ပြောတော့ယုံပါဘူးဗျာလို့ပြောတယ်တဲ့ဟုတ်လားတခါကြီးမိုင်မြဟုတ်ရလားအဲ့တော့မိဘတွေဟာသားသမီးတွေကိုအင်မတန်ချစ်တယ်မေတ္တာလည်းရှိတယ်ပြီးတော့ဗာလဲကရုဏာတစုံတရာဘေးအန္တရာယ်တင့်တယ်ဆိုရင်အလွန်တနာတယ်ငယ်ငယ်တုန်းကအပြစ်ကင်းကင်းရှင်ကလေးတွေကြိုက်တယ်ကြဘိုးတွေကြိုက်တယ်တစုံတစ်ခုကြောင့်ငိုတယ်ဆိုရင်မိဘဖြစ်တဲ့လူဟာနေမထိထိုင်မထိတနာတဲ့စိတ်မဖြစ်ဘူးလားဖြစ်တယ်ဟာသွားနိုင်လာနိုင်တယ်စာရီပါရီဖတ်နိုင်တာလေဘုရားရှိခိုးတွေရတယ်ဝမ်းသာတယ်မုရိဒသဘောဟုတ်လားဝမ်းသာတဲ့သဘောမဖြစ်ဘူးလားသူကြည်တော့သူရက်နိုင်ပြီကြီးလာတော့စီဝါရေးတွေဘာတွေအရှင်းပြေးလာပြီဆိုရင်ဒါဝမ်းသာတယ်ပေါ့ဆိုလိုတာကမေတ္တာကရုဏာမုရိဒဥပေက္ခလည်းဖြစ်တာပဲနော်ကိုနေရာနဲ့ကိုအိမ်နဲ့ကိုခွဲသွားကြပြီဆိုတော့အရာရာတိုင်းကိုစီမံလို့မရတော့ဘူးသူကလည်းသူ့ဘက်နဲ့သူရှိသွားပြီဆိုတော့တခါတရံကြတော့ဥပေက္ခပြုရတာတွေဘာမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့လို့မိဘဆိုတာဗျမပါတဲ့မေတ္တာကရုဏာမုရိဒဥပေက္ခသာသမီတွေရဲ့အပေါ်မှာထားနိုင်တဲ့အတွက်ကြောင့်မိဘဆိုတာဗါတဲ့တော့ဗျမပါတဲ့ဟုတ်ရလားဒါကြောင့်မိဘရဲ့ဂုဏ်ကျေးဇူးဒါတွေကိုသိမြင်နားလည်ပြီးတော့ဘေးသားပေါင်းသူတော်ကောင်းတို့မိဘဆိုတာကိုယ့်ပေါ်မှာအင်မတန်ချစ်တယ်ဆိုတဲ့တစ်ချက်ကိုပဲနဲ့နဲ့ရှိုင်းရှိုင်းယုံယုံကြည်ကြည်သိမယ်ဆိုရင်ကျေးဇူးတရားကိုပြန်ဆက်ဖို့မိဘကိုမေတ္တာမပြစ်ဖို့ဝင်လေးမယ်မထင်ဘူးဟုတ်ရဲ့လားမိဘဆိုတာသားသမီးကိုကိုယ်အသက်ထက်တောင်ချစ်တယ်တဲ့ရံဖရံခမှာဦးဇင်းတို့ဘေးသားပေါင်းသူတော်ကောင်းတို့ကြားဖို့ပါတယ်သူဝနာတာမကပိလိယခမင်းကမြားနဲ့ပြစ်လို့မြားစိတ်မှောနေတော့သူပြန်ပြီးတော့အသက်ရှင်လာတာဘာကြောင့်လဲမိဘတို့ရဲ့သစ္စာစကားဟုတ်လားအဲ့ဒီမှာသစ္စာပြုတယ်ဆိုတဲ့နေရာမှာမှန်တာကိုပြောရတာနော်အဲ့ဒါဒုက္ခလနဲ့ပါရိကာကဖျားလောင်းကိုသစ္စာပြုပြီးတော့အသက်ရှင်ဖို့ကြိုးစားတဲ့နေရာမှာသူတို့ပြုတဲ့သစ္စာကတော်တော်အံ့ဩစရာကောင်းတယ်နော်ဘာပြောထားလဲဆိုတော့ငါသည်တဲ့ငါသားသုဝဏတမကိုငါအသက်ထက်ပို့ပြီးတော့ချစ်ပါတယ်တဲ့နော်ပါဏာပိယတရောမမငါအသက်ထက်ပို့ပြီးတော့ချစ်ပါတယ်တဲ့အဲ့ဒါသစ္စာဆိုပါတော့တခါကြီးမိုင်များဤစကားမှန်တယ်ဆိုလို့ရှိရင်ငါသားသုဝဏတမမြားစိတ်ကင်းပြောက်လို့အသက်ရှင်ခြင်းရောက်ပါစေတကယ်မှန်တော့သုဝဏတမမရှင်ဘူးလားရှင်နေမိဘဆိုတာသားသမီးတွေကိုအဲ့လိုချစ်တာဟုတ်ဦးဇင်းတို့သားသမီးပေါ်မှာမိဘတွေချစ်တယ်ဆိုတာကိုဘလို့စိတ်မျိုးမဆိုထက်ပြင်းပြင်းထန်ထန်ချစ်တယ်ဆိုတဲ့အပိုင်းကိုဦးဇင်းတို့အခုသိပ္ပံပညာရှင်တွေကအမျိုးမျိုးစမ်းတာတွေရှိတယ်ဒါလူငယ်တွေကိုဦးဇင်းကဘုဟုတ္တပြောကျင်တာသူတို့ကကြွက်တွေနဲ့စမ်းတာသိလားဦးဇင်းတို့တစ်တာလေးနှလုံးရိုက်ထားတယ်အဲ့ဒီတစ်တာနှစ်ခုကို
တစ်တာကအလုံးပေါ့နော်ဒါပေမဲ့အပေါင်းတစ်ပေါက်ဖောက်ထားပြီးတော့အဲ့ဒီအပေါက်ချင်းကိုလမ်းကလေးဆက်သွယ်ထားတယ်အဲ့ဒီလမ်းကပုံမှန်ဖြတ်လို့မရအောင်လွယ်လွယ်ဖြတ်လို့မရအောင်လျှက်စစ်တက်လွှတ်ထားတယ်အဲ့ဒီကြွက်ကိုအစာဖြတ်ပြီးတော့ဒီဘက်ပုံးထဲမှာအစာထည့်တယ်ဒီဘက်ပုံးထဲမှာကြွက်ကိုထည့်ထားတယ်အစာအတွက်သူဘယ်နှကြိမ်ဖြတ်တယ်လဲဒီဓာတ်လွှတ်ထားတဲ့ဓာတ်လိုက်ခံပြီးတော့အစာစားတဲ့အစိတ်သူဘယ်လောက်ဖြတ်မလဲဒီဘက်မှာရေတို့ဘာတို့အကုန်ပေးထားတဲ့အစာအတွက်တင်သူ့ကိုစမ်းတတ်တယ်နောက်သူ့ကိုရေဖြတ်ပြီးတော့စမ်းတတ်တယ်ဒီဘက်မှာအစာတွေဘာတွေအကုန်ပေးထားတယ်ဒါပေမဲ့ရေမပေးဘူးအဲ့ဒါရေအတွက်သူဘယ်နှခေါက်ဖြတ်တယ်လဲဟာဒီဘက်မှာမိခင်ကြွမကိုထားတယ်ဒါပေမဲ့သားသမီးတွေကိုဟိုဘက်ထမထားတယ်သားသမီးနဲ့သူ့ကိုတွေ့ကြမပေးဘူးအစာရည်သာတော့အပြည့်ပေးထားတယ်အဲ့ဒါသားသမီးအတွက်သူဘယ်နှကြိမ်ဖြတ်တယ်လဲအလွန်တိကျတဲ့လူတွေနော်အဲ့ဒါလိုစမ်းတတ်တဲ့နေရာမှာမိခင်စိတ်ပေါ့သားသမီးရဲ့အပေါ်မှာမိခင်ရဲ့စိတ်အဲ့ဒါကအပြင်းထန်ဆုံးဆိုတာတွေ့ရတယ်ရေငတ်တဲ့စိတ်အစာစားတဲ့စိတ်တဲ့တောင်မှပို့ပြီးတော့ပြင်းထန်နေတဲ့သူရခိုင်နှုန်းအများဆုံးပဲဖြတ်တဲ့အချိန်အများဆုံးပဲသားသမီးကိုတွေ့ကျင်တဲ့ဇောနဲ့ဒီကြွက်မဟာဘယ်နှကြိမ်ဖြတ်တုံးဆိုရင်22ကြိမ်ဖြတ်တယ်တဲ့နော်အစာစားတဲ့စိတ်ကြောင့်မို့လို့အကြိမ်20ဖြတ်တယ်တဲ့ရေငတ်တဲ့စိတ်ကြောင့်အကြိမ်20ဖြတ်တယ်အစာစားတဲ့စိတ်ကြောင့်18ကြိမ်ဖြတ်တယ်ဟောနော်သားသမီးပေါ်မှာဖြစ်တဲ့စိတ်ကရေငတ်တဲ့စိတ်အစာစားတဲ့စိတ်တဲ့တောင်ပြင်းထန်တယ်ဒါကသူတို့စမ်းရတာလေးနဲ့စမ်းကြည့်ကြတာပေါ့ဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ကဒီနေရာမှာပြောချင်တာကမိဘတွေဆိုတာသားသမီးတွေရဲ့ပုံမှာအင်မတန်ချစ်ကြတယ်မျက်နှိုးကြတယ်လုပ်ရသလောက်အကောင်းဆုံးလုပ်ပေးခြင်းကြတယ်ဒါကြောင့်ကိုယ့်ပုံမှာကျေးဇူးတရားတွေအများကြီးမရှိဘူးလားရှိတယ်ဒီနေ့မှာဦးဇင်းတို့ဆက်ပြီးတော့ပြောချင်တာကကျေးဇူးတရားသဘောတည်းမကဘူးကျွေးသဘောမျိုးပါတင်းနေတယ်ဆိုတာကိုနားလည်သိချင်တယ်ကျွေးဆိုတော့နည်းနည်းတော့ယဉ်သီးသွားတာပေါ့နော်ကျေးဇူးဆိုတော့နည်းနည်းနူးညံ့တဲ့သဘောရှိတယ်ဟုတ်ရဲ့လားအေးဒါပေမဲ့ကျွေးဆိုတဲ့အသုံးနှုန်းမြတ်စွာဘုရားကိုယ်တော်တိုင်သုံးခဲ့တာဦးဇင်းတို့ဘိသက်ပေါင်းတော်တို့ကြားဖို့ပါတယ်တာလိကေရာရဇတ်ဆိုတဲ့ကေရာရကြေးမင်းဇတ်ကြားဖို့တယ်မဟုတ်လားဟိုဘုရားလောင်းကကျက်တူရည်လေးဖြစ်တော့အပေါင်းအသင်းကျက်တူရည်တွေနဲ့လေတစ်ခွက်ကိုဝင်ပြီးတော့စားကြတော့ပြန်ပြီးဆိုတော့သူကသဘက်နှံတွေကိုကိုက်ချီပြီးတော့ပြန်သွားတာကျန်တဲ့ကျက်တူရည်တွေကဝါယုံစားပြီးတော့ဒီတိုင်းဗလာချင်းပြန်သွားတာသူကနှုတ်သီးမှာပါတယ်ပါတယ်သဘက်နှံတွေအများကြီးပန်သွားတယ်အဲ့ဒါကိုလေဆောင်တဲ့ယောက်ျားကဆန်းတယ်ဒီကျက်တူရည်တော်တော်ဆိုးတာပဲပေါ့အဲ့ဒါနဲ့လေရှင်ပုံနာကိုပြောတော့အဲ့ဒီကျက်တူရည်ကိုရအောင်ဖမ်းနောက်တော့တူပြောကြပါစို့ရတယ်ရတော့ဘုရားလောင်းကျက်တူရည်ကိုမြင်တော့ပုံနာကတတ်ဖို့နေနေတာသားသမီးလိုချစ်တယ်လို့ဆိုတယ်သိလားအဲ့ဒါနဲ့ပြုံပြုံးရွှင်ရွှင်ပဲမေးတယ်ဩအမောင်ကြီးသားမင်းကဟိုမှာစပရိုက်တွေဘာတွေများရှိလားဒါမှမဟုတ်မင်းငါ့ကိုတော်တော်မုန်းနေနေတူတယ်ငါလေကစပယ်နံတွေကိုမင်းအများကြီးဖြက်စီးတယ်အဲ့လိုပြောတော့ဘုရားလောင်းကပုံနာကြီးတဲ့သူ့မှာကျွေးဟောင်းကိုလည်းဆက်ရပါတယ်ကျွေးတစ်ကိုလည်းချရပါတယ်ရွှေအိုးလည်းမြုပ်ရပါတယ်လို့စကားသုံးပုံပြောတယ်ပိတ္တရကြားဘူးတယ်မဟုတ်လားအေးကျွေးဟောင်းကိုလည်းဆက်ရပါတယ်ဆိုတာကမိခင်ဖခင်အိုတွေကိုသူပြန်လဲပြီးတော့ကျွေးမွေးရတယ်တဲ့ဒါကြောင့်မလို့တပည့်နှံတွေကိုသူချီသွားတာကျွေးတစ်ချတယ်ဆိုတာကအတောင်မစုံသေးတဲ့သားငယ်သမီးငယ်လေးတွေရှိတယ်အဲ့ဒါတွေကိုသူကျွေးရပါတယ်အဲ့ဒါကျွေးတစ်ချတာပါတဲ့ရွှေအိုးမြုပ်တယ်ဆိုတာကတော့တခြားဘာမှမတော်တဲ့ဟိုနားတွေနဲ့အိုးနေတဲ့ကြေးသားတွေကိုကျွေးဖို့မွေးဖို့ဆိုပြီးတော့သူကုသိုလ်ကောင်းမှုအနေနဲ့ပြုတာကိုရွှေအိုးမြုပ်တယ်လို့ပြောတယ်အဲ့ဒီဇတ်တော်မှာဘုရားလောင်းပြောတဲ့စကားကိုထောက်ထားသောအဖြစ်မိဘတွေရဲ့သာသမီပေါ်မှာပြုခဲ့တဲ့အမှုတွေဟာကျွေးသဘောမျိုးဖြစ်နေတာနားလည်လို့မရဘူးလားရတယ်နော်ပိဋကပေါင်းတော်ကောင်းတို့သိလားကျွေးဆိုရင်တော့ဆက်မှကောင်းလိမ့်မယ်နော်ဟုတ်ရလားနော်ကျွေးဆိုရင်တော့ဆက်ရလိမ့်မယ်နော်ဟုတ်ရလားလူဆိုတာကိုယ့်ဟာကိုယ်မွေးရအစပြီးတော့အစဉ်ပြေအောင်ရက်တည်နိုင်တာမဟုတ်မိဘတို့ရဲ့ကျေးဇူးနဲ့ရက်တည်ခဲ့ရတာဟုတ်ရလားအဲ့ဒါကြောင့်မို့လို့ကျွေးဆိုတာကိုလည်းပဲနားလည်ဖို့လိုတယ်ဒီနေရာမှာဦးဇင်းတို့ဒီဇတ်တော်တစ်ခုတည်းတင်တွေ့ရတာမဟုတ်ကျွေးဆိုတဲ့အသုံးအနှုန်းဦးဇင်းတို့မဟာပဇာပတိဂေါတမီထေရီပြိဋိဘံစံဃာနီးတော်မြတ်စွာဘုရားကိုထုံးစံအတိုင်းပေါ့လေပြိဋိဘံစံဃာနီးရှ िख ိုးဥချတကူတွေပါလိပြပေါ့ဟုတ်လားအဲ့ဒီမှာလျှောက်ထားတဲ့စကားထဲမှာလည်းပဲအဲ့ဒီကျွေးဆိုတဲ့စကားလေးပါတယ်
မြတ်စွာဘုရားရဲ့ပေါ်မှာဂေါတမီရဲ့ကျေးဇူးကျွေးတွေဟာအများကြီးမရှိဘူးလားရှိတာပေါ့ဒါပေမဲ့ဂေါတမီကဘာပြောသွားလဲဆိုတော့မြတ်စွာဘုရားတဲ့အရှင်ဘုရားဟာတပည့်တော်ပေါ်မှာတင်ရှိနေတဲ့ကျွေးတွေကြေပါပြီတဲ့တွန်တင်သည်အနန္တကျွေးကင်းသူသည်အတိဖြစ်ပြီတဲ့ဘာပြုလို့တုံးဆိုတော့တပည့်တော်အတွက်အနှောင်အဖွဲတွေဒီဟူသောဘေးကနေစောင့်ရှောက်တဲ့အတွက်ကြောင့်ဆိုလိုတာကမြတ်စွာဘုရားပေးတဲ့တရားကြောင့်မြတ်စွာဘုရားကြောင့်သိရတဲ့တရားကြောင့်ရရှိထားတဲ့အကျိုးကျေးဇူးတွေကသူပြုခဲ့တဲ့ကျေးဇူးတွေအစမတန်များတဲ့အတွက်ကြောင့်ကျွေးကြည်ပြီလို့ပြောတာသဘောပေါက်လားနော်အဲ့ဒီကျွေးဆိုတဲ့အသုံးအနှုန်းကိုလည်းဂေါတမီထေရီပြောခဲ့တယ်လို့မှတ်ထားနော်ဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့မိဘတွေရဲ့ကျေးဇူးတရားတွေကိုယ့်ပေါ်မှာရှိနေတယ်လို့ကျွေးဆိုတဲ့ပုံသဏ္ဍာန်တစ်မျိုးနဲ့လည်းရှိနေတယ်ဆိုတာကိုနားလည်ရမယ်ဒါကတော့မဖြစ်မနေလှုပ်တဲ့နယ်ဆိုတဲ့အဓိပ္ပာယ်မျိုးတက်ရောက်အောင်ဦးဇင်းတို့ကပြောတာပါမိဘတွေကတော့သားသမီးတွေကိုဒီကောင်တွေငါကျွေးပေးထားလိုက်မယ်မဆက်ရင်တော့ဘာဖြစ်စီဆိုတော့အဲ့လောက်ယုံရင်းတဲ့စိတ်ရှိမလားမရှိပါဘူးဟုတ်ရဲ့လားဒါပေမဲ့ကိုကနားလည်ထားဖို့မလိုဘူးလားနားလည်ထားဖို့လိုတယ်အဲ့ဒီတော့ကျေးဇူးတွေရှိတယ်ကျွေးတွေရှိတယ်ဆိုရင်တော့ဘာလို့ရမလို့ဆက်ရလိမ့်မယ်ဆက်ရလိမ့်မယ်ဟုတ်ရဲ့လားအဲ့တော့ကျေးဇူးဆက်တယ်ဆိုတာရှင်းသူတော်ကောင်းတို့ရဲ့လမ်းစဉ်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေရဲ့အလုပ်ဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားကကျေးဇူးဆက်ရမယ်ကျေးဇူးဆက်ရမယ်လို့မဟောဘူးလားဟောတယ်အဲ့တော့ဒီနေရာမှာပိဿပေါင်းသူတော်ကောင်းတို့ကမိဘတို့ရဲ့ကျေးဇူးတရားတွေကိုအများကြီးသိအောင်လုပ်ပြီးတော့ငါတတ်နိုင်တဲ့မြတ်ကျေးဇူးဆက်မယ်ဆိုတဲ့စိတ်မွေးဖို့ကျေးဇူးဆက်ခြင်းဒီပင်သူတော်ကောင်းတို့ရဲ့လမ်းစဉ်ကိုလိုက်နေတာလို့ခံယူကြဖို့ဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ကျေးဇူးဆက်တဲ့နေရာမှာလွန်လွန်ကဲကဲကျေးဇူးဆက်တဲ့အဖြစ်အပျက်တွေကိုကြားရရင်စိတ်ထဲမှာကြည်နူးတဲ့သဘောလည်းဖြစ်တယ်ကိုယ်တိုင်လည်းပဲအတုယူအားကြတဲ့သဘောလည်းဖြစ်ရတယ်အဲ့တော့ဦးဇင်းတို့ဘာပြောချင်တုံးဆိုတော့တုဝနာတမ္မဇတ်ကိုပဲထပ်ပြောချင်တယ်အဲ့ဒီတုဝနာတမ္မဇတ်မှာတုဝနာတမ္မအဖေမေကိုမလုတ်ကျွေးသေးခင်ဒုက္ခလာနဲ့ပါရိကတော်တွေကိုတတိရှာသွားတော့မိုးရီလေးတွေလာတော့တစ်ပင်တစ်ပင်အောက်ကိုဝင်းခိုတော့ကြတဲ့ချွေးကတောင်ဖို့အခေါင်းထဲကိုဝင်သွားတာအဲ့ဒီမှာမွေကစိတ်ဆိုးပြီးတော့အစိတ်နဲ့မှုတ်လိုက်လို့မိဘနှစ်ပါးဖြစ်သွားတော့မျက်စိကွယ်သွားတယ်အဲ့ဒါပြန်ချင်းပြန်မလာတဲ့အခါကျတော့သုဝနာတမကအဖေကြီးအမေကြီးခေါ်ရင်းနဲ့တောထဲမှာလိုက်ရှာတယ်လိုက်ရှာတော့မိဘနှစ်ပါးကကြားတော့ဒီနားမှာအန္တရာယ်ရှိတယ်ငါသားဒီနားမတိုးခင်နဲ့အဲ့လိုမိဘတွေကပြန်ပြီးတော့အတန်ပေးတော့မှသုဝနာတမကခလန်းလန်း14ငရောင်လောက်ကရက်တယ်ပေါ့အဲ့ဒီမှာရက်ပြီးတော့ຫນွေကြိုးတွေဘာတွေခုတ်ပြီးတော့မှအမေဖေဒီကိုပြစ်ပေးတော့မှအမေဖေကမျက်စိမမြင်ရတော့ဘူးဆိုတော့သူဒီရောက်လာတယ်အဲ့ဒီတည်ငါအဲ့ဒီအခိုက်အတန့်မှာဖြစ်တဲ့သုဝနာတမရဲ့ခံစားမှုပေါ့နော်ဘာလို့လဲဆိုတော့မျက်စိကွယ်သွားတဲ့အမေဖေကိုကြည့်ပြီးတော့သုဝနာတမသည်ပြင်းစွာငိုကြွေးတယ်တီးထန်စွာရေမောတယ်တဲ့ဟုတ်လားငိုခြင်းရေခြင်းကိုဇက်တိုက်သူပြုတ်ပြလိုက်တယ်အဲ့ဒီမှာမိဘတွေကငါသားသုဝနာတမမင်းဘာလို့ငိုတော့မင်းဘာလို့ရေတော့မင်းစိတ်မြန်းဖောက်ပြန်သွားလားဆိုတဲ့အဓိပ္ပာယ်မေးတာပေါ့မေးတော့သုဝနာတမကဘာပြောလဲဆိုတော့မိခင်ဖခင်တို့တဲ့ငိုတယ်ဆိုတာကတော့ငငယ်ရွယ်နဲ့ငါမိဘနှစ်ပါးမျက်စိကွယ်သွားတာဆိုပြီးတော့ဝမ်းနေလွန်းလို့ငိုတာမိဘမျက်စိကွယ်သွားတာဝမ်းသာတဲ့ကိစ္စမှမဟုတ်ဖဲကိုဟုတ်လားဒါပေမဲ့ဘာလို့ရေတာတော့ဆိုတော့ရေတဲ့အကြောင်းတရားလေးကတော့နဲ့နေတဲ့သဘောရှိတယ်ဘာလို့သူရေမောတယ်ဆိုတော့ငါတဲ့ဒီနေ့ကစပြီးတော့မိဘကိုပြုစုလှုပ်ကြွေးခွင့်ရတော့မယ်မိဘကိုပြုစုလှုပ်ကြွေးလို့ဖြစ်ရတဲ့ကုသိုလ်တွေငါရတော့မယ်လို့အဲ့ဒီကုသိုလ်ရမယ်အရေးဒါကိုအင်မတန်မွန်မြတ်တဲ့အခွင့်အရေးတရက်လို့သဘောထားပြီးတော့ငါတန်တမှာမြင့်မြတ်တဲ့ကောင်းမြတ်တဲ့စိတ်တွေမြင့်မြတ်တဲ့ကောင်းမြတ်တဲ့အလုပ်တွေဖြစ်တော့မယ်ဒါငါအတွက်အများကြီးအကျိုးကြီးတော့မယ်လို့မိဘရဲ့ပုံမှာလှုပ်ကြွေးခွင့်ကိုပဲအင်မတန်ကြီးကျယ်တဲ့အခွင့်အရေးတရက်လို့သဘောပေါက်ပြီးတော့ဝမ်းသာလွန်းလို့မလုပ်တာတော့ရေမောတာတဲ့ပိဿရေအဲ့ဒါလိုရေမောခြင်းမျိုးရေမောနိုင်ဖို့လိုတယ်နော်ဟုတ်ရလားမိဘတွေဒုက္ခရောက်ပြီးသောချပါဒဖတ်ပြီဆိုရင်တော့သာသမီတွေကပြောမကောင်းလို့သာနေရတယ်စိတ်ထဲတော့ဒါအကြီးအကျယ်ဒုက္ခရောက်ကြမှာပဲဝမ်းသာတဲ့လူဆိုတာမရှိတော့ရှားလိမ့်မယ်စိတ်ကူးနဲ့ကိုယ်ကောင်းပေါ်ရောက်လာမယ်ကိုယ်ဒီရောက်လာမယ်မိဘတို့ရဲ့ဒုက္ခကိုစဉ်းစားကြည့်ပါလားပိဿတို့
ဝမ်းသာဖို့များသလားဝမ်းနည်းဖို့များလားဒါငါလှုပ်ကြွေးခွင့်ရတော့မယ်ဆိုတဲ့ရှုထောင့်ကကြည်ပြီးတော့ဝမ်းသာတဲ့စိတ်မွေးနိုင်ဖို့ဆိုတာကမိဘတွေရဲ့ကိုယ်ပေါ်မှာထားတဲ့မေတ္တာတရားကျေးဇူးတရားစေတနာတရားဒါတွေကိုခံစားတတ်မှပြန်လဲတုံ့ပြန်နေတဲ့စိတ်တွေကဖြစ်လာပါဟုတ်ရဲ့လားအဲ့တော့မိဘတို့ရဲ့သားသမီးပေါ်မှာထားတဲ့မေတ္တာစေတနာကျေးဇူးတရားတွေကိုနှစ်ဆိုင်ဆိုင်သိဖို့မလိုဘူးလားလိုတယ်ဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့ယဟန်နေပင်ဖြစ်စေကာမူမိဘရဲ့ကျေးဇူးကိုဆက်ရမယ်မိဘချင်းရဲ့နွမ်းပါနေတယ်ဆိုလို့ရှိရင်ပြုစုရမယ်လှုပ်ကြွေးရမယ်လူတွေကိုမဆိုထားနဲ့နော်အဲ့တော့ဦးဇင်းတို့မိဘရဲ့ကျေးဇူးကိုဆက်ကြတဲ့အကြောင်းတွေဇလန်းတွေတက်သေးတွေကိုပြောမယ်ဆိုလို့ရှိရင်ပြောလို့မကုန်နိုင်ဘူးဟုတ်ရဲ့လားဒါကြောင့်အဲ့ဒါတွေကိုဦးဇင်းတို့အကျေတုံးမပြောတော့ဘဲနဲ့အဓိကကြတဲ့အချက်လက်လေးတွေကိုပါသိခြင်းလို့ဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့အခု၃ချက်ပြောပြီးသွားပြီသားသမီးတွေရဲ့ပုံမှာမိဘတွေဟာအင်မတန်ကျေးဇူးများပါတယ်မေတ္တာစေတနာသိကြီးပါတယ်ကျွေးသဘောအမျိုးနေနဲ့တောင်ရှိနေတယ်ဒါကြောင့်သူတော်ကောင်းမှန်လို့ရှိရင်စိတ်ကောင်းနှလုံးကောင်းရှိတဲ့သူမှန်ရင်မိဘရဲ့ကျေးဇူးကိုဘယ်တော့မှမျက်ကွယ်မပြုပါဘူးဒါကြောင့်ကျေးဇူးဆက်ပါတယ်ဆိုတဲ့အကြောင်းဒါလည်းပြောပြီးသွားပြီဟုတ်လားအဲ့လိုကျေးဇူးတရားတွေကိုသိမြင်နားလည်ပြီးတော့ကျေးဇူးဆက်တဲ့နယ်ဆိုတဲ့အမြင်ရှိလာပြီဆိုရင်ဒီအမြင်ကတော့လူတိုင်းရှိပြီးသားပဲဖြစ်မယ်ထင်ပါတယ်ဟုတ်ရဲ့လားအဲ့တော့ကျေးဇူးတရားကိုဘယ်လိုဆက်ကြမလဲဆိုတာကိုဆက်ပြောအောင်နော်ဘိသိက်ဘယ်လိုဆက်ကြမလဲနော်အကြံဉာဏ်အဖြစ်တော့အစာရေစားအဝတ်အနေအထိုင်ဟုတ်လားပြုစုလှုပ်ကြွေးခြင်းခြေစုပ်လက်နဲ့ပြုခြင်းနေမကောင်းထိုင်မကောင်းရှိရင်ဆေးဝါးဖြင့်ပြုစုခြင်းနော်နှုတ်ရဲ့ချိုးသားတဲ့သဘောအေးချမ်းတဲ့မေတ္တာအဲ့ဒါတွေနဲ့မိဘရဲ့အပေါ်မှာပြုစုလှုပ်ကြွေးရမယ်ဆိုတာတော့ပိဿပေါင်းတော်ကောင်းတို့အကြံဉာဏ်သိကြတယ်ဟုတ်ရဲ့လားအဲ့ဒါကပစ္စည်းဝတ္ထုဖြင့်လောကီလိုကျေးဇူးဆက်တဲ့နည်းလို့အတူတူပြောကြပါစို့အဲ့ဒါလောက်ရမှာပဲနော်တခါကြီးမိုင်းများအဲ့ဒီနေရာမှာဦးဇင်းတို့တစ်ချက်သတိပေးနေတာကတော့မိဘတွေကိုတချို့ကမိဘတွေကပြည်လဲနေတာပဲမိဘတွေမှာအဆင်ပြေးနေတာပဲဆိုရင်သားသမီးတွေကတိတ်ပြီးတော့ကျွေးရမှမသိဘူးအဝတ်ပေးရမှမသိဘူးခြေစုပ်လက်နဲ့ပြုတ်ပေးရမှမသိဘူးစဉ်းစားကြည့်နော်မိဘနဲ့အိမ်ကိုနဲ့အိမ်ခွဲနေတယ်မိဘတွေကလည်းအရွယ်ရှိသေးတယ်ဆိုတော့သူတို့လည်းသူတို့စီဝါသူတို့လှုပ်ဟုတ်လားကျဉ်းကျဉ်းမာမာနဲ့ဒီလိုတော်တော်လာလာရှိနေတယ်ဆိုရင်သားသမီးတွေကမိဘတွေကိုအဲ့ဒီအချိန်မှာဘာပြန်လှုပ်ပေးတော့ဘာမှလှုပ်မပေးတာပဲများတယ်သူတို့လည်းသူတို့ရှာစားနေတယ်အဲ့တော့ဦးဇင်းကတခါလေးစဉ်းစားကြည့်တယ်တချို့သားသမီးတွေကမိဘတွေကိုကျွေးမွေးဖို့အတွက်မိဘတွေကအင်မတန်နွမ်းပါတဲ့ငတ်မွတ်တဲ့အဆင့်ထိရောက်အောင်များသူတို့စောင့်နေကြသလားမသိဘူးလို့အဲ့ဒါကိုလည်းဦးဇင်းကစဉ်းစားကြည့်တယ်နော်ကိုကလှုပ်ကြွေးတဲ့အခြေအနေရောက်အောင်မိဘတွေကအဆင်မပြေဖြစ်ပေးရမယ့်အနေအထားမျိုးမှန်ရှိနေသလားမသိဘူးငါလှုပ်ကြွေးရအောင်မိဘတွေအဆင်မပြေဖြစ်မှလှုပ်ကြွေးမယ်ဆိုတော့တော်တော်ဆိုးတာပေါ့ဟုတ်ရဲ့လားအဲ့လိုမျိုးဖြစ်တဲ့သလားမဖြစ်တဲ့ဘူးနော်သူကျမ်းမာရေးကောင်းတယ်ဆိုရင်လည်းပတ်ပြီးတော့နှိပ်ပေးတာမျိုးနင်းပေးတာမျိုးစီဝါရေးအဆင်ပြေတယ်ဆိုရင်လည်းကိုယ့်အိမ်ကဟင်းသမင်းချက်တယ်သွားပြီးတော့ကျွေးတာမျိုးမွေးတာမျိုးမလုပ်သင့်ဘူးလားမလုပ်သင့်ပါလေအဲ့တော့သားသမီးတွေကများသောအားဖြင့်တော့မိဘတွေကိုဆင်းရဲနွမ်းပါတဲ့အဆင့်ထိစောင့်နေကြပုံရတယ်ဆေးရုံဆေးကန်းရောက်သည့်အထိစောင့်နေကြပုံရတယ်အိယာတွေကိုတွက်ချပါဖြစ်လေဖြတ်သည့်အထိသူတို့စောင့်နေကြပုံရတယ်ကျန်တဲ့အချိန်မှာတော့မပြုစုကောင်းတယ်လို့မယူရကောင်းတယ်လို့နေကြတာထိုင်ကြတာများတယ်ဟုတ်လားတချို့ကြတော့လည်းပဲရှိသေးတယ်သားသမီးကမိဘကလိုအပ်နေတယ်ဆိုတာကိုတော့သိတယ်ဒါပေမဲ့တပည့်တော်တို့ကလည်းကိုယ့်ဟာကိုယ်အနိုင်နိုင်မယ်ကိုယ်ကလည်းကိုယ့်ဟာနဲ့ကိုယ်ကြက်ကြက်တဲတဲဖြစ်နေတယ်ဆိုကြပါစို့အဲ့ဒါလို့ကိုယ်ကအဆင်မပြေဘူးဆိုတဲ့အကြောင်းပြချက်နဲ့မိဘကိုမပြုစုမလုပ်ကြွေးတာကောမရှိဘူးလားဒါလည်းမကောင်းဘူးနော်စောစောကပါလေမိဘတွေအဆင်ပြေနေတယ်ဆိုတဲ့အကြောင်းပြချက်နဲ့မပြုစုမလုပ်ကြွေးကြတာအခုကပါတော့ကိုယ်အဆင်မပြေဘူးဆိုတဲ့အကြောင်းပြချက်နဲ့မပြုစုမလုပ်ကြွေးကြတာအဲ့ဒီအချက်ကိုကြတော့ဦးဇင်းတို့ကဘာပြောချင်လဲဆိုတော့ကင်ထားပါတော့ကိုကလည်းကိုစားဝတ်နေရအနိုင်နိုင်ကြိုးပမ်းနေရတယ်လုံးပမ်းနေရတယ်ထို့ရင်နော်ရှိစေတော့အဲ့ဒါလို့ဆိုရင်ပတ်စံလည်းမကုန်နဲ့ငွေကုန်ကြေးကြလည်းမရှိတဲ့အ ਨੇ ဆုံးချိုးတာတဲ့စကားလောက်တော့မိဘပေါ်မှာပြန်ပြီးတော့တုံ့ပြန်တဲ့လေအေးချမ်းတဲ့မေတ္တာနဲ့တော့မိဘပေါ်မှာပြန်လဲပြီးတော့ထားတဲ့လေစဉ်းစားကြည့်နော်တချို့လူတွေနော်မိဘပေါ်မှာချိုးတာတဲ့စကားမပေးနိုင်ဘူး
အဲ့ဒါကိုတော့တပြည့်တို့မပြည့်စုံလို့ပါလို့အကြောင်းပြချက်ပြလို့ရသေးသလားမရဘူးကိုတကယ်ကိုစေတနာမေတ္တာမရှိလို့အဲ့ဒါချိုးသားတဲ့စကားမပြောနိုင်တော့လားအဲ့ဒီတရင်ကအဲ့ဒီအခိုက်အတန့်ပါအဲ့တော့ချိုးသောစကားအေးသောမေတ္တာလေးလောက်တော့ပတ်စံရှိရှိမရှိရှိပြေလေသည်ဖြစ်စီမပြေလေသည်ဖြစ်စီမိဘအပေါ်မှာကိုစေတနာရှိမယ်ဆိုရင်တုံ့ပြန်လို့မရဘူးလားရခဲ့တာပေါ့ရတာပေါ့ဟုတ်လားကိုငယ်ငယ်တုန်းကကိုကိုအင်မတန်ချိုးတဲ့အင်မတန်ကြည်နူးတဲ့အပြုံးနေလေတံနေနဲ့မိဘတွေကကိုကိုဘာလုပ်ခဲ့တာတော့ဆက်ဆံခဲ့တာအပုံတရားပုံရင်တပုံလောက်ပြန်ပေးမယ်ဆိုရင်ကိုတော်တော်ကောင်းမယ်ဟုတ်ရဲ့လားဒါပေမဲ့သားသမီးတွေကများသောအားဖြင့်ကိုယ်စိတ်တိုင်းမကြရင်လည်းပဲမိဘအပေါ်မှာစိတ်ကွက်ကြတာများတယ်အဲ့လိုမျိုးစိတ်ကွက်တာရှိတယ်မို့လားရှိတာပေါ့နော်အဲ့လိုမျိုးစိတ်ကွက်ရင်ဦးဇင်းကအကြံပေးခြင်းတယ်ဦးဇင်းကတော့အလွန်အဆင်ပြေသေးခြင်းတယ်သိလားမိဘနဲ့သားသမီးဆက်ဆံရေးကိုအဲ့လိုစိတ်ကွက်နေတာရှိရင်ငါဖြစ်ချင်တာလေးနည်းနည်းကိုမဖြစ်ရတာနဲ့ငါဖြစ်ချင်တာတွေအများကြီးဖြစ်ခဲ့တာကိုငါမျက်ကွယ်မပြုတ်သင့်ဘူးလို့ကိုယ့်ကိုစဉ်းစားသင့်တယ်မိဘတွေကြောင့်ကိုယ်စိတ်တိုင်းကြားခဲ့တာတွေကအများကြီးပါတကယ်တမ်းကတော့မိဘတွေလည်းပုထုဇဉ်ပဲသူတို့လည်းပဲအသိဉာဏ်နေတာတွေရှိကောင်းရှိလိမ့်မယ်ဒါကြောင့်မို့လို့သူတို့မှားတာတွေလည်းရှိလိမ့်မယ်သူတို့ကိုအမြဲတမ်းအခါခသိမှန်တယ်လို့မဆိုလို့ဘူးဟုတ်ရဲ့လားသို့တော့ကိုယ်လိုအင်လေးအနှင်းငယ်မြမပြည့်တာနဲ့လိုအင်လေးအများကြီးပြီးခဲ့တာကိုမျက်ကွယ်ပြုတ်တဲ့သလားဆိုတာကိုမစဉ်းစားသင့်ဘူးလားစဉ်းစားသင့်တာပေါ့နော်ဒါကြောင့်လူတွေရဲ့သဘောဆိုတာလည်းခက်တယ်နော်လူဤအကြိုက်ဆဲကလိုက်လဲမလိုက်တခါရှိခဲ့ပါမူကြီးစွာရန်သူဆွဲမှတ်ယူ၏တဲ့မိဘကိုတောင်တချို့အဲ့လိုသဘောထားကြတာမိဘကကိုယ့်အပေါ်မှာမကောင်းဘူးဆိုတာရှိကောင်းရှိလိမ့်မယ်ဒါပေမဲ့ကောင်းတယ်ဆိုတာနဲ့နှိုင်းစာလိုက်ရင်တော့ဘာမှမပြောပါတော့ပါဘူးဟုတ်ရဲ့လားဆိုကြပါစို့နှမ်းတင်းတောင်းနဲ့တတောင်းထည့်ထားတယ်နှမ်းတွေကအဖြူလေးကြီးပဲနှမ်းစီလေးအမဲလေး5-10စီလောက်ပါတာနဲ့ဒီနှမ်းတောင်းကိုနှမ်းသေးတွေအမဲတွေကိုရောနေတာလို့ပြောလို့ရလားမရပါဘူးနှမ်းအဖြူလေးကြီးပဲလို့ပြောရလိမ့်မယ်ဟုတ်လားသဘောပေါက်လားဦးဇင်းပြောတာကိုဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့မိဘကိုဘလို့ကျေးဇူးဆက်မလဲမိဘအစင်မပြေသည်အထိထိုင်ဆောင်မလားဒါမှမဟုတ်ကိုယ်အစင်မပြေတာကိုလည်းအစင်လေးတအားပြေသည်အထိထိုင်ဆောင်မလားဖြစ်တဲ့မှုလို့ထင်တယ်ဖြစ်နေတဲ့အခြေအနေအခုလောလောဆယ်ကိုပဲတတ်နိုင်တယ်များတုံ့ပြန်ကြဖို့လိုမယ်မိဘတွေအစင်ပြေလည်းပဲအစင်ပြေအဲ့ဒါတို့သူအစင်ပြေလားကိုယ်စေတနာကိုမေတ္တာကတိတတ်တယ်မလို့တင်မို့လားလို့တင်တာပေါ့ဒကာဓမ္မတို့သူများတွေကကြွေးယူထားတယ်ဆိုရင်တထေးတယောက်စီကကြွေးယူထားတယ်သူတို့အစင်ပြေးနေတာပဲငါပြန်ပေးကြမလို့ဘူးလို့လုပ်လို့ရလားဘာဖြစ်လို့တော့အဲ့ဒါကြတော့ကြွေးကိုမိဘကြတော့အဲ့လိုသဘောထားလားထားဟုတ်ရဲ့လားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ဒီအချက်လေးတွေဒါဦးဇင်းတို့ကစဉ်းစားစေချင်တာနော်ဟုတ်ရဲ့လားအေးပြီးတော့ဦးဇင်းတို့ပြောချင်တာကမိဘရဲ့ကျေးဇူးကိုဆက်ကြတဲ့နေရာမှာအဲ့ဒါလိုပြုစုမှုယူရမှုနဲ့ဆက်ကြတာတွေရှိတယ်နော်အဲ့ဒါလိုနီးနဲ့ဆက်လို့ကတော့ကျေးဇူးဆက်ရမရောက်ဘူးလို့တော့ဆိုလိုတာမဟုတ်ဘူးဒါပေမဲ့အပြည်အလယ်ဆက်ပြီးပြီလို့တော့ပြောလို့မရဘူးတဲ့အဲ့ဒါဦးဇင်းတို့အင်္ဂုတ္တပါဠိတော်မှာမြတ်စွာဘုရားကမိဘရဲ့ကျေးဇူးကိုအကောင်းဆုံးဆက်ရရောက်အောင်နော်ဘယ်လိုလုပ်မလဲဆိုလို့ရှိရင်အဲ့ဒီနီးကတော့ဒါသားသမီးတိုင်းသတိထားရမယ်ပေါ့အဲ့ဒါဘာလဲဆိုတော့ယုံကြည်မှုတရားတရားမရှိတဲ့မိဘကိုယုံကြည်မှုတရားတရားရှိအောင်သားသမီးကပြောပြနိုင်ရမယ်ဟုတ်ရဲ့လားအဲ့တော့အကောင်းဆုံးကျေးဇူးဆက်နေနော်ကိုကျင့်တရားသီလပျက်စီးနေတဲ့မိဘကိုကိုကျင့်တရားသီလကောင်းသွားအောင်ပြောပြနိုင်ရမယ်နှမျောဝန်တိုတဲ့မိဘကိုပေးကမ်းစွန့်ကြဲမှုမှာဝါဒနာပွားလာအောင်တိုက်တွန်းပေးနိုင်ရမယ်အဲ့ဒါဒီသာရင်သူ့ရဲ့ဘဝတန်တရားတစ်လျှောက်ပါကိုဟာကောင်းအောင်လုပ်ပေးရမရောက်ဘူးလားရောက်တယ်နော်တတ္တသီလစာကမရှိတဲ့မိဘကိုတရားသီလစာကရှိအောင်ဘာလုပ်ပေးရမလို့တိုက်တွန်းပေးရမယ်ပညာမရှိတဲ့မိဘကိုပညာရှိအောင်ကြိုးစားပေးရမယ်အဲ့ဒါဆိုလို့ရှိရင်မိဘကိုကျေးဇူးဆက်ရရောက်ပြီလို့ဘုရားဟောထားတယ်ဟုတ်ရဲ့လားဒါပေမဲ့ဒီနေရာမှာစဉ်းစားတရားတစ်ချက်တော့ရှိတာပေါ့မိဘကကိုယ့်ထက်ဒါနတွေသီလတွေဟုတ်လားတရားတရားတွေပညာတရားတွေကြီးနေတာကောကဲမရှိနိုင်ဘူးလားရှိတယ်အဲ့ဒါဆိုရင်သားသမီးတွေကအဲ့ဒီနည်းနဲ့ကျေးဇူးဆက်လို့ရမလားဒါပေမဲ့တတ်နိုင်တယ်များဆွေးနွေးတာမျိုးပါမျိုးပြုရင်တော့ကောင်းတာပေါ့ဟုတ်ရဲ့လားတို့တော့တချို့ကကြံကြံဖန်ဖန်အကက်ကင်ပါဆိုလို့ဦးဇင်းကပြောနေတာဟုတ်လားပစ္စည်းဥစ္စာနဲ့ကိုကကျေးဇူးမဆက်ချင်တာနဲ့ကိုင်အကောင်းဆုံးကျေးဇူးစံတီတရားပဲဟောတော့မယ်ဆိုတော့ကိုကလည်းမိဘလောက်အဆင့်ရှိချင်မှရှိမှာလေဟုတ်ရဲ့လား
ဒါပေမဲ့ဒါကတော့မြတ်စွာဘုရားကတကယ်မိဘကယုံညံ့နေတာမျိုးဖြစ်ခဲ့မယ်ဆိုရင်သားသမီးကမိဘတဲ့တော်တဲ့အတိဇာတသားသမီးမျိုးဖြစ်ခဲ့မယ်ဆိုရင်ဒါလည်းဖြစ်နိုင်တာမျိုးရှိတယ်မဟုတ်လားရှိတယ်အဲ့လိုဆိုရင်တိတ်တော်တဲ့သားသမီးတွေကမိဘတွေကိုတွဲပြီးတော့ခေါ်ဖို့ဆိုတဲ့အဓိပ္ပာယ်ပေါ့တနည်းအားဖြင့်ဒီဘဝတူတူလေးအတွက်ကျေးဇူးဆက်တာမျိုးမဟုတ်ဘဲနဲ့တန်တရားတစ်လျှောက်လုံးစာအတွက်မိဘကိုအကောင်းဆုံးဖြစ်အောင်လုပ်ပေးတာပေါ့အဲ့တော့တကယ်လို့မိဘကကိုယ့်တည်းသိနေတဲ့တက်နေတယ်ဆိုရင်လည်းပဲမိဘကိုရိတ်တာတွေဝင်ဖြစ်အောင်အလှူဒါနတွေပို့ပြီးတော့ပြုဖြစ်အောင်သာသမီကပံ့ပိုးမယ်ဆိုရင်ကောအဲ့ဒါအကောင်းဆုံးကျေးဇူးဆက်တယ်လို့ပြောလို့မရဘူးလားရတယ်ဟုတ်ရလားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့မိဘကိုကျေးဇူးပစိုးဆက်မလဲဆိုလို့ရှိရင်မိဘမပြေလေသည့်အထိထိုင်ဆောင်မနေပါနဲ့ကိုပြေလေသည့်အထိလည်းပဲထိုင်ဆောင်မနေပါနဲ့ရှိတဲ့အခြေအနေလေးကနေဖြစ်တယ်လို့လှုပ်ချင်တယ်ဆိုရင်လှုပ်လို့ရပါတယ်အ ਨੇ ဆုံးတော့ချိုးသားတဲ့စကားအေးချမ်းတဲ့မေတ္တာတော့ပေးနိုင်အောင်ကြိုးစားပါဟုတ်ရလားပြောချင်တာတွေကအများကြီးဗျဟုတ်ရလားနာယီကြည့်ပြီးတော့ဦးဇင်းတို့ကပြောနေရတယ်ဟုတ်ရလားအဲ့ဒါကတော့ဦးဇင်းတို့ဒါမိဘကိုကျေးဇူးဆက်တဲ့နည်းပေါ့ဟုတ်ရလားမိဘရဲ့ကျေးဇူးတရားကိုသိမြင်နားလည်ပြီးတော့ကျေးဇူးဆက်ကြတဲ့ပုဂ္ဂိုလ်ကျေးဇူးသိကြတဲ့ပုဂ္ဂိုလ်တွေဟာဘလို့အကျိုးကျေးဇူးတွေရနိုင်တယ်လေဆိုတာတို့ဒီအပိုင်းကိုပြောဖို့ရောက်လာပြီနော်မြတ်စွာဘုရားကတော့မိဘကိုကျေးဇူးဆက်တဲ့ပုဂ္ဂိုလ်ပြုစုလုပ်ကြွေးတဲ့ပုဂ္ဂိုလ်ဟာဒီဘဝတွင်ကိုပဲချမ်းသာမယ်တဲ့တူတူလေးဟောထားတယ်နော်ဒုက္ခမေတ္တယတာလောကေယထောပိတ္တယတာဒုက္ခအမိကိုလှုပ်ကြွေးပြုစုတဲ့ပုဂ္ဂိုလ်အဖကိုပြုစုလှုပ်ကြွေးတဲ့ပုဂ္ဂိုလ်ဒီဘဝတွင်ကိုချမ်းသာလိမ့်မယ်တဲ့အဲ့ဒါအခုဒီခေတ်မှာမိဘကိုပြုစုလှုပ်ကြွေးလို့ချမ်းသာဒုက္ခနဲ့ပြည့်စုံကြတဲ့လူတွေအများကြီးရှိတယ်လက်တွေ့နော်ဘဝကူးပြီးတဲ့အထိအကျိုးပေးမဆောင်ဘူးဒိဋ္ဌဓမ္မဝေဒနိယကံအနေနဲ့မိခင်ဖခင်တို့ပုံမှာတိတက်နားနဲ့လိမ်မာတဲ့သာသမီဒီဘဝတွင်ချမ်းသာတာရှိတယ်ဟုတ်ရလားပြီးတော့ဦးဇင်းတို့တရားမင်းဖြစ်စေတတ်တဲ့ကံဆိုပြီးတော့မြတ်စွာဘုရားမဟာလိကိုဟောထားတာရှိတယ်တရားဖြစ်အောင်ကျင့်ရမယ်အကျင့်တရားမဟာလိမင်းသားကမြတ်စွာဘုရားကိုလာပြီးတော့လျှောက်တယ်ရှင်ဘုရားတဲ့တရားမင်းဆိုတာကိုမြတ်စွာဘုရားမြင်ဘူးလားတဲ့အဲ့ဒါမြတ်စွာဘုရားကမြင်ဘူးတယ်လို့ပြောတော့အရှင်ဘုရားမြင်ဘူးတဲ့တရားမင်းကအတုအယောင်ပဲဖြစ်မယ်ထင်တယ်တဲ့ဘာလို့ဆိုတရားဆိုတာကတာမန်လူတွေမြင်ဖို့သိခဲရင်းတယ်နော်သူကတရားကိုဘုရားရဲ့မျက်တော်အထင်ကြီးသေးသလားမသိဘူးသိလားအဲ့ဒီမဟာလိဖြစ်နေပုံကအဲ့ဒီမှာမြတ်စွာဘုရားကမဟာလိကိုပြောတယ်တရားမင်းကိုငါမြင်လဲမြင်ဘူးတဲ့တရားဖြစ်အောင်ဘယ်လိုလုပ်ရမယ်ဆိုတာလဲငါကောင်းကောင်းသိတယ်တဲ့တရားအကြောင်းငါအကုန်လုံးသိတယ်အဲ့ဒီမှာတရားဖြစ်အောင်ကျင့်ရမယ်ကျင့်စဉ်ဆိုတာထဲမှာမိခင်ဖခင်ကိုကျွေးမွေးရမယ်ဆိုတာတစ်ချက်ပါတယ်ဟုတ်ရလားဒါဥစဉ်တို့မိဘနဲ့ပတ်သက်ပြီးတော့စုဆောင်းထားတာလေးပေါ့လေပြီးတော့သုဝဏသမ္မဇတ်ထဲမှာမိဘကိုပြုစုလုပ်ကြွေးတဲ့ပုဂ္ဂိုလ်များနတ်တွေကတောင်ဆေးကုတယ်လို့ဒါရိုက်ပါဠိတော်ထဲမှာဟောထားတာရှိတယ်အဲ့ဒါပိဿဘောသူတော်ကောင်းတို့ကိုယ့်ဘဝမှာအခက်ခဲအကျက်တေးတွေဆိုတာတစ်ခါမဟုတ်တစ်ခါတွေ့ရတတ်တယ်နော်ကျမ်းမာရေးအရာအမျိုးမျိုးသောအရေးတွေကြောင့်အရှင်မပြေတာတွေတွေ့လာရင်ငါမိဘအပေါ်မှာစိတ်ကောင်းနှလုံးကောင်းထားတယ်တတ်နိုင်သမျှပြုစုတယ်လုပ်ကြွေးတယ်အီမန်နဲ့သစ္စာစကားကြောင့်အရှင်ပြေပါစေပိဋိမကောင်းဘူးလားကိုယ့်ဘဝမှာအရှင်ပြေမှုတွေရနိုင်တယ်နော်နတ်တွေကတောင်ဆေးကုတယ်လို့ပြောထားတယ်ဟုတ်ရလားပြီးတော့ဦးဇင်းတို့မင်္ဂလာတရားဖြစ်တယ်တဲ့မိဘကိုကျွေးသူပြုစုလုပ်ကြွေးတာဒါကတော့ပိဋကတို့အလုံးသိပြီးသားပါအဲ့တော့မင်္ဂလာဆိုတာဘာတုံးဆိုတော့မကောင်းမှုကိုဖယ်ရှားပြီးတော့ကောင်းမှုတွေကိုတိုးပွားလာစေတဲ့သဘောအဲ့ဒါကိုမင်္ဂလာလို့ခေါ်တာမဟုတ်လားအဲ့တော့မိဘကိုပြုစုလုပ်ကြွေးတယ်ဆိုရင်ဦးဇင်းတို့စိတ်ထဲမှာသဘောပေါက်တာကတော့တေချာပေါက်ဒီပုဂ္ဂိုလ်ဟာနောင်တအေးလိမ့်မယ်နောင်တရစရာအကြောင်းမရှိဘူးငါလှုပ်တဲ့လှုပ်ထိုက်တာကိုလှုပ်ခဲ့တယ်ကြည်နူးမှုဝမ်းသာမှုအပြည့်ပေါ့နော်မိဘနဲ့သားသမီးရဲ့ဆက်ဆံရေးမှာသားသမီးတွေကအမြဲတမ်းမိဘကိုကျေးဇူးရှင်တရားအနေနဲ့ချစ်မြတ်နိုးမှုနဲ့ဆက်ဆံမယ်ဆိုရင်မိဘတွေကအထထက်သာတဲ့မေတ္တာနဲ့သားသမီးကိုပြန်ပြီးတော့မတုံ့ပြန်မိဘူးလားငါသားသမီးလေးလိမ်မာလိုက်တာတော်လိုက်တာသားသမီးကမိဘကိုတရားဖို့ပေးတယ်ဆိုရင်မိဘက1000ဘိုး1000ဘိုးလောက်ခံစားတာဟုတ်ရမို့လားပြောချင်တာကဘာတော့ငါပုံမှာပြန်ပြီးတော့တိတတ်တယ်နော်ဆိုတဲ့အသိစိတ်လေးကြောင့်မိဘကသားသမီးကိုပူလို့တောင်ထပ်ပြီးတော့ရှင်းရတယ်မျက်နှိုးရတယ်အဲ့မှာမေတ္တာတွေတပတ်လေသွားတယ်ပေါ့ဒါဥစဉ်တော့ကလောကကြီးကို
မိဘနဲ့သားသမီးဆက်ဆံရေးကိုအဲ့လိုဖြစ်စေချင်တာအခုတပတ်ကတိတ်မလဲကြဘူးသိလားနော်တခါကြီးမိုင်းများသားသမီးကမိဘအပေါ်မှာပြန်ပြီးတော့တုံ့ပြန်မှုမရှိတော့မိဘတွေကလည်းသားသမီးကိုသိပ်ပြီးတော့ပါတော့အကောင်းမပြောနိုင်ဘူးဒီခေတ်ကလေးတွေကပြောလို့ကိုမကောင်းပါဘူးဆိုပြီးတော့မိဘတွေကလည်းသားသမီးရဲ့အပေါ်မှာမေတ္တာကနည်းနည်းခမ်းတဲ့သဘောမျိုးဖြစ်မလာပြီဘူးလားဒါပုထုဇဉ်သဘောနော်တခါကြီးမိုင်းများတော်တဲ့သားသမီးနဲ့ဆိုးတဲ့သားသမီးတော်တဲ့သားသမီးကိုပို့ချစ်မှာပါပဲတန်ရောတဲ့အရာဆိုးတာလဲကိုသားဆိုးလို့မို့ကိုချစ်ရတာလေးတွေလည်းရှိတော့ရှိတာပေါ့ဒါပေမဲ့ကိုယ့်ပေါ်မှာတိတတ်တဲ့စိတ်နဲ့ကျေးဇူးတရားကိုနားလည်တဲ့စိတ်နဲ့လိမ့်လိမ့်မာမာနေတဲ့သားသမီးတုံ့ပြန်တဲ့သားသမီးအမြဲတမ်းကိုယ့်ပေါ်မှာကောင်းတဲ့သားသမီးကိုမိဘတွေဟာမေတ္တာတွေပို့ပြီးတော့မပေးနိုင်ဘူးလားပေးနိုင်တယ်အဲ့ဒါလို့ဆိုရင်မိဘမေတ္တာကြောင့်သားသမီးမေတ္တာဖြစ်တယ်သားသမီးမေတ္တာကြောင့်မိဘမေတ္တာဖြစ်တယ်အဲ့ဒါလို့စေးစေးကပ်ကပ်နော်စိုးစိုးပြေပြေလေးနေရရင်ဒီမိသားစုตายရစရာမကောင်းဘူးလားဒါကုသိုလ်တွေနော်တခါကြီးမိုင်းများကုသိုလ်တွေအဲ့ဒါလို့မဟုတ်ဘဲနဲ့ကိုကပြန်လဲတုံ့ပြန်မှုသိမ့်မရှိဘူး6ကပ်နဲ့ဟုတ်လားမိဘပေါ်မှာမကြည်သလိုကြည်သလိုလုပ်နေရင်မိဘကဘယ်လိုနေမလို့မချစ်ဘူးတော့မဟုတ်ပါဘူးသို့တော့အဲ့ဒါကြီးကိုမြင်ရတာမိဘတွေရဲ့စိတ်ထဲမှာကြည်နူးမှုရှိမလားမရှိဘူးအဲ့တော့မိဘတွေကလည်းသားသမီးတွေကိုတွေ့တိုင်းတပြစ်တောက်တောက်နဲ့ပြောအဲ့မှာသားသမီးနဲ့မိဘရဲ့ဆက်ဆံရေးကဘလို့ဖြစ်တော့ဘလို့မှအဆင်မပြေဘူးသားသမီးကလည်းမိဘကိုနားလည်းမပေးဘူးမိဘကလည်းသားသမီးကိုနားလည်းမပေးဘူးဟုတ်ရဲ့လားအဲ့ဒါလိုတယောက်တယောက်ကိုနားမလည်ဘဲနဲ့ဒီလိုနဲ့မဖြစ်လို့သာအတူတူနေရတယ်နေခြင်းလွန်းလို့ဆိုတဲ့စိတ်ကတိတ်ပြီးတော့မရှိဘူးမကောင်းတော့ဘူးเนาะတခါကြီးမိုင်းများဟုတ်ရဲ့လားဒါကြောင့်အဲ့ဒါမျိုးတွေမဖြစ်အောင်မေတ္တာတွေတပတ်လည်သွားအောင်မိဘကျေးဇူးကိုသိမြင်နားလည်ပြီးတော့ချိုးသားတဲ့စကားအေးချမ်းတဲ့မေတ္တာတတ်နိုင်တဲ့မြတ်ပြုစုယူရပြီးတော့ဖေးဖေးမမနေမယ်ဆိုရင်မကောင်းဘူးလားကောင်းတယ်ဒါကျေးဇူးဆက်ခြင်းရဲ့ကျေးဇူးသိခြင်းရဲ့အကျိုးတရားတွေဘယ်သူညင်းနိုင်မလဲမငင်းနိုင်ဘူးဟိုနောက်ဘဝကြမှာရမယ်အကျိုးကျေးဇူးတွေဘာတွေဦးဇင်းတို့သိမပြောဘူးနော်တခါကြီးမိုင်းများဟုတ်ရဲ့လားဒီဘဝတင်ကိုပဲအေးအေးချမ်းချမ်းမရှိပေဘူးလားရှိမယ်ဒါကြောင့်မိဘရဲ့ကျေးဇူးကိုသိမြင်နားလည်ပြီးတော့အ ਨੇ ဆုံးကျေးဇူးသိတယ်ဆိုတဲ့စိတ်ဟာအင်မတန်ချမ်းသာတဲ့နူးညံ့တဲ့စိတ်တစ်မျိုးနော်ငါပေါ်မှာသူတော်တော်ကောင်းတာပဲဒါလေးစဉ်းစားမိတာနဲ့ဘာမှမတုံ့ပြန်နဲ့အောင်တေချာပေါ့ကိုယ်စိတ်ထဲမှာကောင်းတဲ့သဘောဖြစ်ကိုဖြစ်တယ်ဒါတို့ခံစားလို့ရလားဦးဇင်းပြောတာကိုအဲ့ဒီစိတ်တွေများလာလို့ရှိရင်ငါအမေကိုဘာလို့ပေးရမလဲငါအဖေကိုဘာလို့ပေးရမလဲအဲ့ဒီစိတ်တောက်လျှောက်ဆက်ပြီးတော့မဖြစ်ပေဘူးလားဖြစ်မှာပဲကောင်းတာတွေအများကြီးဆက်ဖြစ်သွားမှာနော်ဒါကြောင့်မိဘရဲ့ကျေးဇူးတရားတွေကိုအများကြီးသိအောင်ကြိုးစားရတယ်ဦးဇင်းတခါတလေစဉ်းစားကြည့်တာကကိုယ်တိုင်မိဘနေရာကိုရောက်နေတာတောင်မိဘရဲ့အကြောင်းကိုမစားနိုင်တဲ့လူတွေကိုဦးဇင်းကတော်တော်ကိုအံ့ဩတယ်သိလားအဲ့ဒီကိစ္စကိုသိလားရှိတယ်နော်တခါကြီးမိုင်းများရှိတယ်ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့မိဘကျေးဇူးဆက်သောအဖြစ်ရနိုင်တဲ့အကျိုးကျေးဇူးတွေကိုပြောရင်ကုန်နိုင်ပေါ်ရရှိမလားမရှိဘူးအဲ့ဒါလိုပဲမိဘရဲ့ကျေးဇူးတရားကိုသိမြင်နားလည်မှုမရှိသိမြင်နားလည်မှုမရှိတော့ဆက်ရကောင်းမှမသိချိုးချိုးသားသားပြောရကောင်းမှမသိနုနုညံ့ညံ့ဆက်ဆံကောင်းမှမသိမိဘတွေကိုတကယ်ကျေးဇူးရှင်တယောက်အနေထားပြီးတော့တန်ဖိုးထားရမှမသိတဲ့သားသမီးတွေကမရှိဘူးလားရှိတယ်အဲ့ဓာတွေဟာအင်မတန်အပြစ်ကြီးတာပဲနော်အင်မတန်အပြစ်ကြီးတယ်ဟိုဗမာစကားပုံလည်းရှိတယ်မဟုတ်လားမိဘမျက်ရည်တစ်စက်သားသမီးဒုက္ခတစ်သက်ဟုတ်ရဲ့လားဒါတွေကတချို့ကလည်းပဲမိဘစိန်ရည်တဲ့တယ်လို့ပြောကြတယ်နော်ဦးဇင်းတို့မြတ်စွာဘုရားကတော့စိန်ရည်လို့ဟောထားတာတော့မတွေ့ဘူးမီးလို့ဟောထားတာတော့တွေ့ဘူးတဲ့ပိုတောင်ကြောက်เสียကောင်းတယ်ဗါတဲ့တော့မီးတဲ့မိဘဆိုတာသားသမီးအတွက်မီးပဲကောင်းကောင်းမွန်မွန်မကင်တွယ်တတ်ဘူးဆိုရင်တော့တေချာပေါက်မီးလောင်ခံရတယ်လို့ဆင်းရဲလိမ့်မယ်ဟုတ်ရဲ့လားဦးဇင်းတို့အင်္ဂုတ္တပါဠိတော်မှာအခိတုတ်တံဆိုပြီးတော့ရှိတယ်အတူတူလေးပြောပြမယ်ပုံနာတယောက်ကမီးပူဇော်တယ်အကျွေးတွေအမွေးတွေနဲ့ပေါ့လေအဲ့ဒါမြတ်စွာဘုရားကြွသွားတော့ဟဲ့သူရုပ်မှာရက်ဒီမှာမီးပူဇော်နေတယ်ပေါ့အဲ့ဒါလိုမျိုးပြောတဲ့အခါကျတော့မြတ်စွာဘုရားကသင်ကမီးဆိုတာဘယ်နှမျိုးရှိတယ်လဲသိသလားလို့မေးတယ်အဲ့မှာအံ့ဩတယ်ဒီမှာမီးတောက်နေတာသူဒါပဲသိမှာပေါ့အဲ့တော့မြတ်စွာဘုရားကတခါကြီးမီးဆိုတာလောကမှာ9မျိုးရှိတယ်တဲ့ပယ်ရမယ့်မီးက3မျိုးတဲ့ဂယုစိုက်ရမယ့်မီးက3မျိုးတဲ့နော်ငိမ့်တဲ့အချိန်ငိမ့်တောက်တဲ့အချိန်တောက်စေရမယ့်မီးက1မျိုးတဲ့မီး9မျိုးရှိတယ်ပယ်ရမယ့်မီးဆိုတာက
ယာဂမီဒေါသမီမောဟမီပိတ္တတို့သိရနော်ဆွဲလန်းမှုမကျေနပ်မှုတွေ့ဝေမှိုင်မဲမှုပေါ့အဲ့ဒါကပယ်ရမယ်မီအဲ့ဒါတွေကလည်းတတ္တဝါတွေကိုမီးလို့လောင်ကျွမ်းစေတယ်မီးလို့ပျက်စီးသွားစေတယ်ဒါကြောင့်သူတို့ကတော့ဖယ်ရှားပြရမယ်မီးငြိမ့်သက်ပြရမယ်မီးပေါ့ဂယုဆိုင်ရမယ်မီးကလည်း၃မျိုးရှိတယ်တဲ့အဲ့ဒါကဘာလဲဆိုတော့ပထမမီးကမိဘဆိုတဲ့မီးပဲတဲ့မိဘဟာမိဘဟုတ်ရဲ့လားမိဘကိုမယုံမသိပြောမယ်မိဘကိုမလိမစားဆက်ဆံမယ်ဆိုရင်ကိုယ့်ပေါ်တိတ်ကောင်းထားတဲ့လူတစ်ယောက်ကိုဆက်ဆံတဲ့နေရာမှာဂယုဆိုင်ရမယ်တာမန်လူတွေပေါ်မှာဆက်ဆံတာနဲ့တူလို့မရဘူးတာမန်လူထားတဲ့မေတ္တာစေတနာမျိုးအဲ့ဒီလူကကိုယ့်ကိုထားတာမျိုးမဟုတ်ဘူးမိဘကကိုယ့်ကိုထားတာကတာမန်လူထားတဲ့စေတနာမေတ္တာမျိုးဟုတ်သလားအဲ့တော့တာမန်လူပေါ်မှာဆက်ဆံတဲ့လူမျိုးဆက်ဆံလို့ကတော့ဘယ်လိုနည်းနဲ့မှမရနိုင်ဘူးဒါတဘာဝကြကြစဉ်းစားကြည့်တာနော်ဒါကြောင့်မိဘကိုကောင်းကောင်းမွန်မွန်ကင်တွယ်ရမယ်မဟုတ်ရင်တော့အဲ့ဒါမီးလိုလောင်ခံရလိမ့်မယ်နောက်ပြီးတော့ဂဟပတကီတဲ့အိမ်ရှင်လင်ယောက်ျားမီးနော်ယောက်ျားတွေဟာမိသားစုအပေါ်ဇနီးမယားရဲ့အပေါ်မှာအင်မတန်အကျိုးကျေးဇူးများတယ်ဘလို့ပဲတချို့နေရာတွေမှာမကောင်းဘူးဆိုစေကမူဘလို့မှညင်းလို့မရတဲ့ကောင်းတဲ့ကျေးဇူးတရားတွေအများကြီးရှိတယ်နော်နောက်ဆုံးအရက်တောက်ပြီးတော့ဖဲရိုက်ပြီးတော့နေတာမျိုးရှိချင်းရှိမယ်ပေါ့ဟုတ်လားဘလို့မှအားကိုးလို့မရတဲ့အနေအထားမျိုးရှိနေတဲ့ဆိုအောင်တောင်မှဒီလင်ယောက်ျားရဲ့အရေးဆိုတာမိသားစုရဲ့အပေါ်မှာအများကြီးရှိတယ်နော်လင်ယောက်ျားမရှိတဲ့အိမ်နဲ့ရှိတဲ့အိမ်ဆိုတာအများကြီးกว่าတယ်ဟုတ်ရဲ့လားဒါနားလည်ဖို့လိုတယ်နော်ဒါကြောင့်မြတ်စွာဘုရားကအဲ့ဒီဂဟပတကိအိမ်ရှင်လင်ယောက်ျားဟာလည်းမီးပဲတဲ့သူ့ကိုလည်းပဲမယုံမသိဆက်ဆံရင်အဲ့ဒါဒုက္ခရောက်နိုင်တယ်ဒါဒကာကြီးတို့အထူးသဖြင့်ဒကမာကြီးတွေသတိထားเสียပေါ့နော်ဒါဦးဇင်းတို့ကယောက်ျားလေးတွေမှုယောက်ျားလေးတွေဘက်ကပင်းပြီးတော့ပြောတာမျိုးမဟုတ်ဘူးနော်ဘုရားကိုယ်တော်တိုင်ဟောခဲ့တာဟုတ်ရဲ့လားအဲ့ဒါကိုဘက်လိုက်မှုမရှိဘဲနဲ့အေးအေးဆေးဆေးဉာဏ်ပါပါစဉ်းစားကြည့်နော်အိမ်ရှင်လင်ယောက်ျားရဲ့မိသားစုတစ်စုလုံးပေါ်မှာကြီးမားတဲ့ကျေးဇူးတရားဟုတ်ရဲ့လားဒါကြောင့်သူလည်းပါတော့မီးပဲနောက်ဦးဇင်းတို့ဂယုဆိုင်ရမယ်နောက်ဆုံးမီးကတော့သူတော်ကောင်းမီးတဲ့နော်သူတော်ကောင်းတွေကလည်းလောကကြီးပေါ်မှာကျေးဇူးများလွန်းလို့သူတော်ကောင်းတွေရဲ့ပေါ်မှာကောင်းကောင်းမွန်မွန်မဆက်ဆံဘူးကောင်းကောင်းမွန်မွန်မတုံ့ပြန်မှုဆိုရင်အဲ့ဒါလည်းမီးလို့လောင်ကျွမ်းတတ်တယ်ဟုတ်ရဲ့လားအေးငြိမ့်တဲ့ချိန်ငြိမ့်ရမယ်တောက်စေတဲ့ချိန်မှာတောက်ရမယ်ဆိုတဲ့မီးကတော့ထင်းမီးတဲ့အခုလျှက်စစ်မီးပေါ့အခုခေတ်ကြတော့ဟုတ်ရဲ့လားအေးအဲ့တော့မီးဘယ်နှမျိုးတော့9မျိုးအဲ့တော့ရှေးသူကြီးသူတော်ကောင်းတွေကတော့ဗမာရှေးလူကြီးတွေကတော့မိဘကိုမယုံမသိမလေးမစားကျေးဇူးကမ်းတယ်ဆိုရင်မိဘစိတ်ရသိမ့်လိမ့်မယ်လို့ပြောတာမြတ်စွာဘုရားကတော့ဘယ်လိုပြောတာလဲမီးလို့လောင်လိမ့်မယ်လို့ပြောခဲ့တာဟုတ်ရဲ့လားဒါကြောင့်မိဘရဲ့ကျေးဇူးကိုသိဖို့မလိုဘူးလားလိုတယ်ဟုတ်ရဲ့လားအေးအဲ့တော့ဦးဇင်းတို့မိဘကျေးဇူးကိုမဆက်လို့မိဘကျေးဇူးကိုမသိလို့နော်နားလည်မှုမရှိဘဲနဲ့မိုက်မိုက်ကန်းကန်းနေကြမယ်ဆိုရင်တော့နောင်တနဲ့လည်းပူရလိမ့်မယ်နော်ကိုတစ်ချိန်မှာအကြီးအကျယ်အစင်မပြေတာတွေဖြစ်တာမျိုးသေကောင်ပေါင်းလည်းဖြစ်တာမျိုးအဲ့ဒီအခြေအနေမျိုးမှာဒါမှမဟုတ်အသက်ကြီးလာပြီးမိဘတွေကမရှိတော့ဘူးဆိုတဲ့အချိန်မျိုးမှာငါလုံနိုင်ပါလျက်နဲ့လှုပ်တဲ့လှုပ်ထိုက်တဲ့လှုပ်ကိုမလှုပ်ခဲ့ရဘူးလို့နောင်တတွေနဲ့ပူလောင်စရာအကြောင်းမရှိဘူးလားရှိတာပေါ့ဒါကြောင့်ဦးဇင်းတို့သနတန္တဇတ်မှာဘုရားလောင်းသနတန္တမင်းကြီးကလူတွေမှာနောင်တတရား10မျိုးရစရာအကြောင်းရှိတယ်တဲ့နောင်တ10မျိုးဟောထားတာရှိတယ်သိလားငဲကလည်းရင်မသိပညာဥစ္စာမစုသူချစ်ကိုဖြတ်သူတတသသူမယား၌ပြမဒုံမိပစ္စည်းရှိလျက်ဆိုးစီမလို့မွေးမျိုးမိဘမပြုတ်ကြနဲ့ငယ်တုန်းကစပညာမသိခဲ့ဘူးအဲ့ဒါကြီးရင်နောင်တရမယ်နောင်တ10မျိုးဟောရင်တရားအများကြီးရှိရသွားမယ်နော်အဲ့ဒီနောင်တရစရာ10မျိုးထဲမှာမိဘကိုပြုစုမွေးမြူခြင်းမပြုခဲ့ခြင်းဒီလည်းပဲနောင်တရခြင်းရဲ့အကြောင်းတရားတစ်ခုပါတဲ့အဲ့ဒါနောက်တစ်ချိန်မှာနောင်တနဲ့ပူလောင်အောင်မိဘကိုပြုစုလုပ်ကြွေးမှုမရှိခြင်းသည်နောင်တရစေခြင်းရဲ့အကြောင်းတရားတစ်ခုလို့နားလည်ရမယ်ဟုတ်ရဲ့လားပြီးတော့ဦးဇင်းတို့ဒါကတော့မျက်မြင်လောကအမြင်အရပြောချင်တာပေါ့လေကိုကမိုက်မဲတယ်ဆိုရင်မိုက်မဲတဲ့သားသမီးလေးတွေရတတ်တယ်ကိုကမိဘအပေါ်မှာတိတ်ပြီးတော့မကြည့်ဘူးဆိုရင်အဲ့ဒါလိုပဲမိဘအပေါ်မှာတိတ်မကြည့်တဲ့သားသမီးမျိုးရတတ်တယ်ဒါဒါရိုက်ကြီးဓာတ်တိကြီးမှန်မယ်လို့တော့မဆိုလိုဘူးပေါ့လေဟုတ်ရဲ့လားဒါပေမဲ့ဦးဇင်းတို့လောကအတွေ့အကြုံရ
ဦးဇင်းမိခင်ကြီးကအလွန်ပြောတယ်နော်ဆိုးရတဲ့သာသမီများဟာမိဘအပေါ်မှာမကောင်းတဲ့သာသမီများဟာသူတို့အပေါ်မှာမကောင်းတဲ့သာသမီမျိုးတွေကြီးရတာကိုသူတော်တော်များများတွေ့ရတယ်တဲ့အဲ့ဒါသူကတော့သူ့ကိုယ်သူအမြဲတမ်းလဲဂုဏ်ယူပြီးတော့ပြောတယ်မိဘရဲ့အပေါ်မှာအင်မတန်ကောင်းတယ်ဦးဇင်းအမေကဒါကြောင့်မို့လို့သူသားသမီး9ယောက်ရှိတယ်သူ့အပေါ်မှာအင်မတန်ကောင်းတဲ့သားသမီးတွေရှိပဲသားသမီးနဲ့ပတ်သက်ပြီးတော့သူ့မှာစိတ်ဆင်းရဲတဲ့အကြောင်းမရှိဘူးလောကကြီးရဲ့အင်မတန်ဆန်းကျယ်တဲ့သဘောပေါ့နော်ကံတူအကျိုးပေးလို့ပြောရင်လည်းပဲရနိုင်ကောင်းပါရဲ့ဟုတ်ရဲ့လားဒါကြောင့်ကိုယ့်ဘဝနောင်ရည်ကိုယ့်ဘဝရဲ့နေဝင်ချိန်ကိုကြည့်ပြီးတော့ကိုယ့်ကိုယ်ကိုချစ်သောအဖြစ်လည်းပဲမိဘတွေပေါ်မှာကောင်းတဲ့နယ်လို့ထင်တယ်ဟုတ်လားကိုယ့်ဘဝနေဝင်ချိန်ကဘယ်သူလက်ထက်နေဝင်ရမှာတော့သားသမီးတွေလက်ထက်နေဝင်ရမှာတော့ချစ်ချစ်မုန်းမုန်းစိတ်တိုင်းကြကြမကြကြဟုတ်လားအခုချိန်မှာတော့ကိုယ်ကသွားနိုင်တာနိုင်စားနိုင်တောင်းနိုင်ဆိုတော့ခတ်တင်းနေခြင်းနေလိမ့်မယ်ဒါပေမဲ့အဲ့ဒီအခြေအနေမျိုးကအမြဲတမ်းရှိမလားမရှိဘူးเนาะပစ္စည်းဥစ္စာဘယ်တော့ပဲပြည့်စုံသားသမီးနဲ့ကင်းပြီးတော့အနာဂတ်ဦးဇင်းတို့ဘဝနေဝင်ချိန်မှာအဆင်ပြေဖို့ဆိုတာမလွယ်ဘူးအဲ့ဒါသားသမီးကမကောင်းဘူးဆိုရင်တော့တေချာပေါစိတ်ညစ်ရမှာပဲဒါကြောင့်ကိုသားသမီးလေးတွေကိုငယ်ငယ်လေးတွေကစလိမ်မာရေးချရှိအောင်ကိုတာဝန်အပြည့်အဝရှိတယ်လုပ်ပေးရမယ်ဟုတ်ရဲ့လားအဲ့ဒါလို့လှုပ်ချင်းသည်သူ့ကိုကောင်းအောင်လုပ်ရတော့ရောက်တယ်လို့ကိုလည်းကောင်းအောင်လုပ်ပြီးသားမရောက်ဘူးလားရောက်တယ်ဟုတ်ရဲ့လားအေးအခုတနည်းပြောပြန်ပြီနော်မိဘအပေါ်မှာကောင်းခြင်းသည်မလဲကိုယ့်အပေါ်မှာကောင်းတဲ့သားသမီးမျိုးရနိုင်တယ်မိဘအပေါ်မှာမကောင်းသောအဖြစ်ကိုယ့်အပေါ်မှာမကောင်းတဲ့သားသမီးတွေလည်းရတတ်တယ်ဘုရားဦးဇင်းကဒါလေးကိုပြောတော့ဇတ်တော်လေးတစ်ပုဒ်ကိုအမှတ်ရတယ်သိလားဇတ်တော်လေးတစ်ပုဒ်ပြောပြခြင်းနဲ့ဏိကုံးချုပ်နော်ဘာပြောခြင်းလဲဆိုတော့သားဖ2ယောက်ရှိတယ်သားဖ2ယောက်ရှိတယ်ဖေကြီးကသားကိုအင်မတန်ချစ်တယ်အဲ့ဒါနဲ့ငါသားမင်းအိမ်အောင်ပြုတော့အဖေကိုပြုစုလို့ကြွေးအောင်မယ်အိမ်အောင်ပြုသေးဘူးပေါ့အဲ့လိုပြောတဲ့အခါကျတော့မရဘူးဖေကြီးကဇွတ်တခါတည်းရွာထဲကအမျိုးသမီးတစ်ယောက်နဲ့သူ့သားကိုပေးစားတယ်အဲ့တော့အိမ်အောင်ကြသွားရောနောက်တော့သူတဖြည်းဖြည်းနဲ့ကြီးလာတဲ့အခါကျတော့ဒီအဖိုးကြီးကိုချွေးမကမကြည်ပြူမကြည်ပြူတော့ဘူးမကြည်ပြူတဲ့အခါကျတော့ဒီယောက်ျားကိုအမြဲတမ်းသူကတိုက်တယ်ပေါ့ဖေကြီးနဲ့သားရဲ့ကြားအောင်အဲ့လိုပြောပါများတော့တင်းငုတ်တောင်တိုက်ပါများရင်နေသေးတာကိုဟုတ်ရဲ့လားအဲ့ဒီတော့ဘာဖြစ်တုံဆိုတော့ဖေးပေါ်မှာသားကလည်းအမြင်မကြည်တော့အဲ့လိုနဲ့နေလာရင်းနဲ့သူတို့မှသားလေးတစ်ယောက်မွေးလာတယ်အဲ့ဒီသားလေးကလည်းနည်းနည်းတဖြည်းဖြည်းနဲ့ကြီးလာတဲ့အရွယ်ရောက်လာတယ်ပေါ့နော်9နှစ်သား10နှစ်သားလေးအရွယ်ရောက်လာတယ်အဲ့ဒီအချိန်မှာပဲအကြီးကျယ်ပေါက်ကွဲရတယ်မိမဖြစ်တဲ့လူကရှင့်ဖေကိုအသေးသက်ရင်တတ်မတတ်ရင်ကျမဒီအင်အားဆင်းမယ်ဒါမျိုးဖြစ်လာတယ်အဲ့ဒါနဲ့သားကလည်းဘယ်လောက်ထိမိုက်တုံဆိုတော့ကဲအဲ့လိုဆိုရင်ငါအဖေကိုတတ်မယ်ဆိုရင်ဘယ်လိုတတ်ရမလို့တင်းချန်ကုန်းခေါ်သွားတဲ့တောထဲကိုခေါ်သွားတဲ့ဖေကြီးကလည်းပဲအိုကြီးဆိုတော့ဘာမှမလုပ်နိုင်တော့ဘူးအဲ့ဒါတွင်းတူးပြီးတော့အဲ့ဒီတွင်းထဲကိုထည့်ပြီးတော့ပေါက်ပြားနေတာတခါတည်းထုတက်ပြီးတော့မြုပ်ထားခဲ့လို့အဲ့တိုင်ခိုင်းတာအဲ့ဒါနဲ့သားဖြစ်တဲ့လူကကောင်းပြီဆိုပြီးတော့ဖေကြီးကိုလှဲပေါ်တင်ပြီးတော့တင်းချန်ကိုခေါ်တယ်အဲ့မှာသားပေါက်စာလေးကသူတို့သားလေးကအဖေနဲ့အမေနဲ့ကဒီသူ့အဖိုးကိုတတ်မယ်လို့တိုင်းမင်းနေတာကိုသူကနားထောင်ပြီးချောင်းပြီးတော့နားထောင်တော့ကြားတယ်အဲ့ဒါနဲ့အဲ့ဒီသားလေးကပညာရှိတယ်ဉာဏ်ရှိတယ်ဒီတိုင်းဆိုရင်တော့ငါအဖေဟာအဖေတတ်တဲ့ကံကြီးထိုက်ပြီးတော့အကြီးအကျယ်ဒုက္ခရောက်မှာပဲမဖြစ်စေရဘူးငါတားဆီးမယ်ဒါပေမဲ့ဒီတိုင်းငါတားရင်တော့ငါအားနဲ့လည်းရမှာမဟုတ်အကြောင်းဥပေတမီနဲ့ငါတားမယ်ဆိုပြီးတော့အဖေကျုပ်လက်လိုက်မယ်ဘယ်လုံးမှတားလို့မရဘူးအဲ့ဒါလှဲပေါ်သူပါလိုက်သွားတယ်အဲ့ကလေးကအဲ့ဒါဒီယောက်ျားကဒီသားကလည်းကောင်းပြီဆိုသူ့သားကိုခေါ်ပြီးတော့မြေဖို့သားဖ3ယောက်ပေါ့လေသွားကြတာအဲ့ဒါနဲ့ဖေကြီးမြင်ပါဆိုလို့ဖေကြီးကိုလှဲပေါ်တင်လှဲချွတ်ပြီးတော့တခါတည်းတွင်းကြီးတူးတယ်တွင်းတူးတဲ့အခါကျတော့သားကမေးတယ်အဖေဒီတွင်းကဘာလုပ်မလို့တော့ဖို့ငါအဖေကိုမြုပ်မလို့ကွာအဲ့လိုပြောတဲ့အခါကျတော့ဖေကတူးရတာမပြီးသေးတော့မောပြီးတော့နားတဲ့အချိန်မှာသားကအဲ့ဒီပေါက်ပြားယူပြီးတော့ဟိုးနားလေးမှာခက်လန်းလန်းမှာတခါသားလည်းအတင်းတူးတယ်တွေ့တူးတဲ့အခါကျတော့ငါသားမင်းဘာလို့မလို့အဲ့တွင်တူးတာတော့ကျွန်တော်လည်းအဖေလမ်းစဉ်လိုက်ရမယ်အဖေကအဖေရဲ့အဖေကိုမြုပ်တယ်လို့ကျွန်တော်ကလည်းအဖေကိုမြုပ်ဖို့အတွက်ဒီတွင်ကိုတူးတာဒီလေစဉ်းစားတော့ဟုတ်ရဲ့လားဘာလဲသူ့အဖေမြုပ်ဖို့သူကတူးတယ်လို့သူသားကလည်းသူ့ကိုမြုပ်ဖို့တွင်တူးတာအဲ့ဒီချိန်မှာသူတော်တော်လန့်သွားခမင်းဘာတွေပြောတာတော့ပေါ့ဟုတ်တယ်လေခမင်းလည်းခမင်းအဖေကိုခမင်းမှုတ်ကျုပ်လည်းကျုပ်ဖေကိုကျုပ်မြုပ်
အဲ့လိုပြောတော့မှသူတော်တော်ထိတ်လန့်သွားတယ်ငါတော့ဒါမလုပ်ကောင်းဘူးဟာခမရအဲ့လိုပြောသလားပေါ့တကယ်တမ်းငါကျုပ်ကဒါတွေကိုတကယ်လှုပ်ချင်လို့မဟုတ်တကယ်စိတ်ကူးရှိတာမဟုတ်အဖေကိုစဉ်းစားမိအောင်လို့ပြောတာကိုယ့်ပေါ်မှာကျေးဇူးကြီးလာတဲ့အဖေကိုဒီအမေရဲ့စကားကိုနားထောင်ပြီးတော့ခမရဒီလိုလုပ်တာကောင်းလားလို့အဲ့ဒီမှာသူလက်တွေ့ဆုံးမတာအဲ့တော့ဦးဇင်းတို့ကဒီဇက်တော်လေးကိုဘာကြောင့်အမှတ်ရတာလဲဆိုတော့ကိုယ့်အဖေကိုမြုပ်ဖို့ကြိုးစားတော့ကိုသားတွေကလည်းကိုယ့်ကိုပြန်ပြီးတော့မြုပ်ဖို့ကြိုးစားကြတာပဲဒီဥပမာတူစွာပဲဟုတ်ရလားခုလူတွေကစုံရည်ဆိုပြီးတော့ပြန်ပြီးတော့ဆံဖို့ကိုမကြိုးစားဘူးဟင်ဟုတ်တယ်မဟုတ်လားမိဘကသားသမီးကိုချစ်တယ်အဲ့ဒီသားသမီးကလည်းသူ့သားသမီးကိုချစ်တယ်အဲ့ဒီသားသမီးကလည်းသူ့သားသမီးကိုချစ်တယ်အပေါ်ကိုပြန်တက်လာတဲ့လူကိုမရှိဘူးအဲ့တော့ကိုယ်ကလည်းပဲစုံရည်ဆိုပြီးတော့အကြောင်းပြပြီးတော့မဆံမဲနဲ့စုံဆင်းသွားမယ်ဆိုရင်တော့သားသမီးတွေကလည်းစုံရည်ဆိုပြီးတော့အောက်ကိုပဲဆက်ပြီးတော့ဆင်းသွားမှာပဲဟုတ်တယ်မဟုတ်လားအဲ့တော့ဒီစုံရည်ဆိုတဲ့သဘောကြီးကဆံလို့မရဘူးလားရတာပေါ့ကိုယ့်ပုံမှာပဲမူတည်တာပဲမဟုတ်လားအဲ့ဒါကိုကဆံရည်ဖြစ်အောင်ကြိုးစားမယ်ဆိုရင်ကိုသားသမီးတွေကလည်းပဲကိုလမ်းစဉ်ကိုလိုက်အတုမြင်အတက်သင်ပြီးတော့ကိုယ့်ရဲ့စိတ်ဓာတ်ကိုလေးစားအားကျပြီးတော့ဟုတ်ရလားကိုယ့်ရဲ့အတုတွေကိုလိုက်မလာပြီဘူးလားလိုက်လာမယ်ကိုကမိဘပေါ်မှာကလန်ကဆန်ဆက်ဆံနေတာတွေကိုကိုသားသမီးတွေကမမြင်မဲနေမလားဘလို့မှလေးစားမှာမဟုတ်ဟုတ်လားအဲ့တော့သူတို့အလှည့်ကြရင်လည်းကိုယ့်ကိုမလုပ်လိုက်မယ်တော့ကလန်ကဆန်ဆက်ဆံမှာပဲပိတ္တတို့စဉ်းစားတော့ဒါကြောင့်မိဘကျေးဇူးကိုဆက်တဲ့နေရာမှာကျေးဇူးရှိလို့ကိုဆက်ရတဲ့အပိုင်းကတော့အဓိကပါဟုတ်လားနောက်ပြီးတော့ကိုအရှင်ပြေအောင်လှုပ်သောအဖြစ်ကိုလည်းပဲဆက်တဲ့နေလို့ထင်တယ်ဟုတ်ရဲ့လားဘယ်ရှုတော့ငါပဲကြည့်မိဘကျေးဇူးဟာသိမြင်သားလည်းပြီးတော့တတ်နိုင်တယ်မြတ်မဆက်တဲ့မို့လားဆက်တဲ့နာပေါ့ဟုတ်ရဲ့လားဒါကြောင့်ဘေးသက်ပေါင်းတော်ကောင်းတို့မိဘနဲ့ပတ်သက်ပြီးတော့ပြောရင်ကုန်နိုင်ပေါ်ရမရှိဘူးအဓိကကတော့အမှန်တရားကိုသိမြင်သားလည်းပြီးတော့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်ကြဖို့ပါဒါပါပဲဟုတ်ရဲ့လားဦးဇင်းတို့အခုပြောနေတဲ့စကားတွေထဲမှာလှုပ်ကြံပြီးတော့ပြောနေတာတခုမှမပါဘူးအဲ့တော့မိဘကျေးဇူးကောင်းအောင်မပြောနိုင်ဘူးဆိုတာလည်းအမှန်ပဲသားသမီးတွေပေါ်မှာမိဘတွေကချစ်တယ်ဆိုတာလည်းအမှန်ပဲအကျိုးစီးပွားကိုလိုလားတယ်ဆိုတာလည်းအမှန်ပဲကိုယ်တိုင်မိဘဖြစ်နေတာအင်မတန်ထင်ရှားတဲ့ဥပမာပေါ့မသိတာဘူးလားသိတာတာပေါ့ဟုတ်ရဲ့လားအဲ့တော့အဲ့ဒီအချက်တွေကိုစဉ်းစားလိုက်မယ်စဉ်းစားမိမယ်ဆိုလို့ရှိရင်မိဘတွေရဲ့အပေါ်မှာကျေးဇူးတရားကိုသိမြင်နားလည်ပြီးတော့တုံ့ပြန်ခြင်းစစ်မှန်တဲ့စေတနာမေတ္တာတွေထားနိုင်ခြင်းအဲ့ဒါမျိုးကောင်းမြတ်တဲ့အပြုအမူတွေမဖြစ်ပေဘူးလားဖြစ်မယ်ဒါကြောင့်ပေးသက်ပေါင်းသူတော်ကောင်းတို့မိဘရဲ့ကျေးဇူးတရားကိုအထူးသိမြင်ကြဖို့မလိုဘူးလားဒါကြောင့်ဦးဇင်းတို့တရားကောင်းစဉ်တတ်ထားတာကဘာလဲတော့မိဘကျေးဇူးအထူးသိပါလို့တရားကောင်းစဉ်တတ်ထားတာဟုတ်ရလားဒါကြောင့်ဦးဇင်းတို့ဒီနေ့အချက်အလက်6မျိုးပြောခဲ့တယ်နော်မိဘရဲ့ကျေးဇူးတရားဆိုတာအင်မတန်ကြီးမားပါတယ်မိဘဆိုတာဗြဟ္မာပါမိဘဆိုတာလက်ဦးဆရာပါမိဘဆိုတာအိမ်ဦးနတ်ပါဟုတ်ရလားမိဘဆိုတာမြတ်သောအလှခံပုဂ္ဂိုလ်ပါဒါတွေကိုဦးဇင်းတို့အကျေချက်ပြီးတော့မပြောဘူးနော်ကိုယ့်ဘောမှာအင်မတန်ကောင်းတဲ့အတွက်ကြောင့်မိဘဆိုတာဘာလို့ကိုယ့်အတွက်ကုသိုလ်မျိုးစေ့ကိုအင်မတန်ကြီးထွားခွင့်ပေးတဲ့အနေအထားမှာမရှိဘူးလားရှိတယ်ဒါကြောင့်မိဘရဲ့ကျေးဇူးတရားတွေကိုအဲ့လိုသိမြင်နားလည်ပြီးတော့ကျေးဇူးတရားတွေမကဘူးကျွေးဆိုတဲ့ပုံတရံတစ်မျိုးနဲ့တောင်မှကိုယ့်ဘောမှာတင်းနေတယ်ဆိုတဲ့အဆင့်ထိနားလည်ထားဖို့မလိုဘူးလားကျွေးဟောင်းဆက်ရတယ်ကျွေးသစ်ချရတယ်ရွှေအိုးမြုပ်ရတယ်ဆိုတဲ့စကားကိုထောက်ပါဂေါရမီထေရီကြီးပြောထားတဲ့မြတ်စွာဘုရားတပည့်တော်ပေါ်မှာအရှင်ဘုရားကျွေးကြည်ပါပြီဆိုတဲ့စကားကိုလည်းထောက်ထားပါအဲ့ဒါကျွေးတွေပဲမဟုတ်လားကျေးဇူးတွေရှိတယ်ကျွေးတွေရှိတယ်ဆိုရင်ရိုးသားတဲ့စိတ်သာရှိပါစေပြန်ဆက်ခြင်းတဲ့စိတ်ရှိကိုရှိရလိမ့်မယ်ဟုတ်ရလားဒါကြောင့်ပြန်ဆက်ဖို့မလိုဘူးလားလိုတယ်အဲ့ဒါလိုပြန်ဆက်ခြင်းဒီပင်နဲ့ဒါသူတော်ကောင်းတို့ရဲ့လမ်းစဉ်မှာကျေးဇူးဆိုတာမဖြစ်မနေဆက်ကြရမှာပါဟုတ်ရလားအဲ့ဒါလိုနားလည်ပြီးတော့ဘယ်လိုဆက်ကြမလဲမိဘတွေအစင်မပြေသည့်အထိထိုင်ဆောင်နေမလားဒါမှမဟုတ်ရင်ကိုယ့်ရဲ့မပြည့်နိုင်တဲ့မဆုံးနိုင်တဲ့လောဘရဲ့အလိုပြည့်သည့်အထိငါအခြေအနေကောင်းမှပဲဆက်တော့မယ်ဆိုပြီးတော့ကိုယ်အခြေအနေကောင်းသည့်အထိထိုင်ဆောင်နေမလားဟုတ်ရလားဒါမှမဟုတ်လောလောဆယ်အခြေအနေမှာကိုအကောင်းဆုံးဖြစ်အောင်လုပ်မလားမစဉ်းစားတဲ့မို့လားစဉ်းစားတဲ့နဲ့အဲ့လိုနီးနေမိဘပေါ်မှာဆက်ရမယ်ကျေးဇူးဆက်ရမယ်နောက်ဆုံးကိုကကြက်တဲလွန်းလို့မတတ်နိုင်ဘူးဆိုရင်တောင်မှအ ਨੇ ဆုံးတော့ချိုတဲ့စကားအေးတဲ့မေတ္တာတော့ပေးနိုင်ရမယ်ဟုတ်ရလားပေးနိုင်ရမယ်အဲ့ဒီတည်းမှာအကောင်းဆုံးကျေးဇူးဆက်နည်းကတော့
တရားတရားမရှိတဲ့မိဘကိုတရားတရားရှိအောင်ပြောပေးနိုင်ရမယ်သီလမရှိတဲ့မိဘကိုသီလရှိအောင်ပြောပေးနိုင်ရမယ်ဟုတ်လားပြီးတော့ပါတော့စွန့်ကြဲမှုစာကမရှိတဲ့ဝင်တိုတဲ့မိဘကိုစွန့်ကြဲမှုစာကရှိအောင်ပြောပေးနိုင်ရမယ်အဲ့ဒါအကောင်းဆုံးကျေးဇူးဆက်နေပါတဲ့ဟုတ်ရဲ့လားအဲ့ဒါလို့ကျေးဇူးတရားကိုသိမြင်နားလည်ပြီးတော့ကျေးဇူးဆက်ကြမယ်ဆိုလို့ရှိရင်ဒီဘဝတွင်ကိုချမ်းသာမှာပါတရားမင်းဖြစ်ကြောင်းအကြောင်းတရားပါဟုတ်ရဲ့လားမိဘရဲ့မေတ္တာနဲ့မေတ္တာတွေတပတ်လည်ပြီးတော့အင်မတန်ကြက်သိရှိတဲ့အေးချမ်းတဲ့အိမ်တအိမ်ဖြစ်လာနိုင်တယ်ဟုတ်ရဲ့လားကိုယ့်ရဲ့မွန်မြတ်တဲ့ဒီစေတနာတို့ရဲ့အကျိုးပေးကိုဒီဘဝတွင်မခံစားရပြီဘူးလားခံစားရလိမ့်မယ်နောက်တစ်ချိန်မှာနောက်တရရစရာအကြောင်းလည်းမရှိဘူးဟုတ်ရဲ့လားအဲ့ဒါလို့အမျိုးမျိုးသောအကျိုးတရားတွေကိုလည်းမျှော်ကိုပြီးတော့ကျေးဇူးတရားကိုဆက်ဖို့မလိုဘူးလားလိုပါတယ်အကယ်၍ကျေးဇူးကိုမဆက်တဲ့အပြင်ကမ်းမယ်ဆိုရင်တော့ကျေးဇူးတရားကိုအတိအမှတ်မပြုတ်နိုင်ဘူးဆိုရင်တော့ဒေသပေါင်းသူတော်ကောင်းတို့ဘာဖြစ်နိုင်တော့မီးလို့လောင်ကျွမ်းခြင်းကိုခံရစေနိုင်တယ်ကိုယ့်ရဲ့ဘဝဟာအင်မတန်ပူပူလောင်လောင်ဖြစ်လိမ့်မယ်ဟုတ်ရဲ့လားတခါတလေစိတ်ဆင်းရဲတာကပဂတိမီးကိုကိုက်မိတာတဲ့တောင်ခံရခက်တာမျိုးရှိတယ်မို့လားဒါကြောင့်ဘဝမှာအစင်မပြေခြင်းဆိုတဲ့မီးတွေအလောင်မခံရအောင်မိဘကိုဂယုတစိုက်တမျက်တနူးတန်ဖိုးထားပြီးတော့ဆက်ဆံကြဖို့မလိုဘူးလားလိုတယ်ဒါအပြစ်တရားတွေကိုပြောနေတာနော်မိဘကိုကျေးဇူးမဆက်ကျေးဇူးမသိဘူးဆိုရင်ဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ကိုလိုသားသမီးမျိုးရတတ်တယ်ဆိုတာကိုလည်းပဲယုံကြည်သောအဖြစ်ဒါကတော့ဦးဇင်းတို့အထင်ကလေးကိုပြောတာပါဟုတ်ရဲ့လားကိုကကျေးဇူးတရားနာလဲမိဘကျေးဇူးကိုသိအဲ့ဒါလိုအသိဉာဏ်ရှိတဲ့ကျေးဇူးတရားသိတဲ့လူမျိုးဖြစ်မှကိုသားသမီးကလည်းပဲကျေးဇူးတရားနာလဲကျေးဇူးသိအသိဉာဏ်ရှိတဲ့သားသမီးမျိုးလေးတွေရမှာဟုတ်ရဲ့လားအဲ့ဒါလိုစဉ်းစားပြီးတော့ကိုယ့်ဘဝရှိရေးကိုတွေးသောအဖြစ်လည်းပဲမိဘတွေရဲ့အပေါ်မှာတတ်နိုင်မများကောင်းကြဖို့မလိုဘူးလားလိုပါတယ်ဟုတ်ရဲ့လားဒါကြောင့်ပေသက်ပေါင်းသူတော်ကောင်းတို့ဒီကနေ့ညဦးဇင်းတို့အချက်အလက်6ခုနဲ့ပေသက်ပေါင်းသူတော်ကောင်းတို့ကိုမိဘနဲ့သားသမီးရဲ့ကြားမှာထားရှိရမယ့်စိတ်ထားကလေးတွေကိုတတ်နိုင်မများဒါပြောလိုက်ပါတယ်ဟုတ်ရဲ့လားတတ်နိုင်မများပြောလိုက်ပါတယ်ကောင်းကွက်ကိုသာစုံအောင်ကြည်ပါငါဘာလုပ်ရမလဲဆိုတာကိုကိုဆုံးဖြတ်ချက်ချပြီးသားဖြစ်သွားပါလိမ့်မယ်တပတ်ပေါက်လားဦးဇင်းပြောတာနော်ကောင်းကွက်ကိုတော့မျက်နှာမလွှဲနဲ့နော်အဲ့ဒါကိုတော့မျက်ကွယ်မပြုတ်နဲ့မိဘတွေကကိုယ့်ပုံမှာကောင်းတယ်ဆိုတာဘယ်လိုမှညင်းလို့မရဘူးအဲ့ဒါဒစိမ့်စိမ့်သာတွေးနော်ငွေကလေးကစပြီးတော့ဒီကနေ့အချိန်ထိမိဘတွေရဲ့ကိုယ့်ပုံမှာတင်ရှိနေတဲ့ကျေးဇူးတရားထားရှိထားတဲ့စေတနာချစ်ခင်မြတ်နိုးတဲ့မေတ္တာဒါတွေကိုသိအောင်ဘာလုပ်ရမလို့ကြိုးစားရမယ်မရှိတဲ့အရာကိုသိအောင်လုပ်ရတာအင်မတန်ခက်တယ်ရှိတဲ့အရာကိုသိအောင်လုပ်ရတာဘာမှခက်ခဲမှုမရှိပါဘူးသိအောင်မလုပ်ကြလို့သာမသိကြတာသဘောပေါက်ရဲ့လားဦးဇင်းပြောတာပေါ့အဲ့တော့မိဘရဲ့မေတ္တာစေနာကျေးဇူးတရားတွေကတကယ်အရှိတရားတွေပဲမဟုတ်လားဟုတ်လားအဲ့ဒါလေးကိုဒစိမ့်စိမ့်ပြန်စဉ်းစားလိုက်ရင်ပေါ်မလာပြီဘူးလားအဲ့ဒါလို့ငါပေါ်မှာအင်မတန်ကောင်းတာငါပေါ်မှာအင်မတန်ကောင်းတာလို့သိရခြင်းဒီပဲလေငါပြန်ကောင်းမှဖြစ်မယ်ငါပြန်ကောင်းမှဖြစ်မယ်ဆိုတဲ့အတွေးကိုမဖြစ်စေဘူးလားဖြစ်မယ်အဲ့ဒါလို့ဆိုရင်မိဘတွေအစင်မပြေသေးအထိစောင့်နေပါမလားမစောင့်တော့ဘူးစားရမရှိလို့သွားကြွေးတာမဟုတ်ဘူးနော်စိတ်ပိုင်းဆိုင်ရာကြည်နူးမှုကိုရစေခြင်းတယ်မိဘတွေကိုစိတ်ချမ်းသာမှုဖြစ်စေခြင်းတယ်ကိုယ်တိုင်လည်းပဲကုသိုလ်တွေရစေခြင်းတယ်ကိုယ့်ရဲ့လုပ်အားလေးနဲ့ကိုယ့်ရဲ့အစွမ်းလေးနဲ့ဖြစ်ထားတဲ့ဒီစားွယ်တောက်ဖွဲ့ဝတ်ဖွဲ့ကလေးတွေတွားပြရတာဘယ်လောက်ကြည်နူးစရာကောင်းလဲဟုတ်တယ်မဟုတ်လားဒါကြောင့်ပေသက်ပေါင်းသူတော်ကောင်းတို့အလေးထားပြီးတော့ပြောချင်တာကတော့လက်တွေ့ကြတာကိုပဲပြောချင်တယ်မိဘတွေကိုအစင်မပြေတဲ့အထိထိုင်ပြီးတော့စောင့်မနေပါနဲ့ဟုတ်ရဲ့လားနော်ပြီးတော့ပါတော့ကိုအစင်ပြေခြင်းတလောက်ကြီးပြေသည်အထိလည်းပဲထိုင်ပြီးတော့စောင့်မနေပါနဲ့ဘာမှမတတ်နိုင်ဘူးဆိုရင်လည်းပဲအ ਨੇ ဆုံးချိုတဲ့စကားအေးတဲ့မေတ္တာတော့ပေးပါဒါကလေးကတော့ဦးဇင်းကအနှစ်အနေနဲ့ပြောခြင်းနဲ့ဟုတ်ရဲ့လားဒါကြောင့်ပေသက်ပေါင်းသူတော်ကောင်းတို့ကြီးမားလှတဲ့မိဘတို့ရဲ့ကျေးဇူးတရားမေတ္တာတရားကိုပြန်လည်တုံ့ပြန်သောအဖြစ်မြတ်စွာဘုရားရဲ့စကားတော်ကိုလိုက်နာကြတဲ့ကိုယ့်ကိုယ်ချမ်းသာအောင်ပြုနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့မေတ္တာပို့ပြီးတော့အဆုံးသတ်ကြရအောင်ဦးဇင်းတို့တရားဟောတာတနာရီနဲ့15မိနစ်ရှိသွားပြီနော်ဒါကြောင့်ပေသက်ပေါင်းသူတော်ကောင်းတို့စကားတွေကတော့ထက်နေတယ်ဒါပထမဦးဆုံးဟောတာပဲမိဘမေတ္တာနော်ဒါကြောင့်ဦးဇင်းတို့မိဘကျေးဇူးအထူးသိပါတဲ့မေတ္တာပို့ပြီးတော့အဆုံးသတ်ကြရအောင်နော်ဘဝတုသဗ္ဗမင်္ဂလာရက္ခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓ ानु ဘာဝေနတရာဒုက္ခိဘွန်တုတိ
ဘဝတုသဗ္ဗမင်္ဂလာရက္ခန္တုသဗ္ဗဒေဝတာသဗ္ဗသံဃာနုဘာဝေနတရာဒုက္ခိဘောန္တုတိဘဝတုသဗ္ဗမင်္ဂလာရက္ခန္တုသဗ္ဗဒေဝတာသဗ္ဗသံဃာနုဘာဝေနတရာဒုက္ခိဘောန္တုတိတေတုံမာကသင်တရားနာပိသပေါင်းသူတော်ကောင်းတို့သာတာအလုံးသောတတ္တဝါနန္ဒတို့အားသဗ္ဗမင်္ဂလာလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနတ်မြတ်နာကောင်းနာပေါင်းတို့ကလည်းပဲရက္ခန္တုကောင်းစွာမသွေစောင့်ရှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓနုဘာဝေနကိင္ဃဝါလူသေးစုမကပွင့်တော်မူကြတဲ့သုစုတထာဘာဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မနုဘာဝေနမဲလီရန်ဖူလီရန်နိဗ္ဗာန်ပရိယတိယဆိုသောစေတံသောတရားတော်မြတ်တို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗသံဃာနုဘာဝေနဘဂထံ၄ယောက်ပလထံ၄ယောက်ဆိုသောရှင်ယောတော်ရိယသံဃာရှင်မြတ်တို့နှင့်တကွာတိလာကုံသမာဓိကုံပညာကုံတို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိတံကအရှင်ကောင်းအရှင်မြတ်ပေါင်းတို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနေရောညပါဘေခမဆိုင်ချိန်ရှိတိုင်းဒုက္ခိကိုယ်စိတ်နှပြချမ်းပါချမ်းသာခြင်းရှိကြကုန်သည်ဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်း